ကျွန်တော်တို့ရဲ့မင်းသင်္ကန်းချန်နယ်ကနေ့တင်ဆက်ပေးမှာကတော့ရှမ်းစီယာလေးဆရာငယ်ရဲ့23ရက်ဆက်တလနှစ်ထောင်နှစ်နှစ်မှာလူမာလာကုံ30ရက်ဆက်တလနှစ်ထောင်နှစ်နှစ်ထိတပတ်စာအထူးအောင်ရင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ကြည်ပါလေကြည့်ပြီးတင်ဆက်ပေးတာကျေးဇူးတင်ပါတယ်ကဲ
တက်ရှူကြတာမျိုးတွေနှလုံးနဲ့ပတ်သက်တော့မောပန်းတာမျိုးတွေဖြစ်တတ်တဲ့အတွက်ကျန်းမာရေးနဲ့ပတ်သက်ရင်ဒါလေးကိုဘယ်ယူဆိုင်ဆင်ကျင်ပေးပေါ့အရေးကြီးတဲ့ခွဲစိတ်ဓာတ်တွေဟုတ်လားဟိုအတက်လူတာတွေအတုတပြင်းမတော့အရင်အရေးကြီးတဲ့ operation တွေမပြုတ်လို့လေကိုကောင်းနေဆိုတော့ကာလဖြစ်ပါတယ်ခင်ဗျာเนาะဒါအပြင်နောက်တစ်ချက်အနေနဲ့အတုတပြင်းတနေဦးနေသားသမီးတွေကနေရာထိုင်ခင်းနဲ့ပတ်သက်လို့ဖြစ်စေလုပ်ငန်းကင်ငန်းနဲ့ပတ်သက်လို့ဖြစ်စေတပည့်သားချင်းကိစ္စနဲ့ပတ်သက်လို့ဖြစ်စေလက်ရှိမှာနည်းနည်းလေးစိတ်တိုင်းမကြတာမျိုးတွေစိတ်ညစ်ရတာမျိုးတွေကြုံတွေ့နေရတဲ့ကာလအပိုင်းရှားမျိုးဖြစ်ပါလေခင်ဗျာเนาะဆိုတော့ပညာရေးနဲ့ပတ်သက်လာရင်မိမိဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုဒီတပတ်တာအတွင်းမှာတနင်္ဂနွေသားသမီးတွေအောင်မြင်အောင်တိုးတက်အောင်ကြိုးစားလှုပ်ဆောင်မှာကပုံမအသာအကောင်းစီတော့ကာလာလေးဖြစ်တယ်ခင်ဗျာเนาะငွေကြေးကံနဲ့ပတ်သက်လာတဲ့အခါငွေကြေးနဲ့ပတ်သက်ရင်ငွေတွေဝင်တတ်ပါတယ်အလုံးရင်းနဲ့เนาะဟာလာမိမိရဲ့ဟာလာငကိုကလက်လွန်ထားတဲ့ငွေကြေးတွေမှာပြန်လဲတောင်းခံတာမျိုးတောင်းဆိုတာမျိုးတွေလုပ်လို့ရပါတယ်ပြောလို့ရပါတယ်ငွေကြေးကံနဲ့ပတ်သက်လာရင်ငွေဟာဟာလာအကြအတဲအခက်အခဲမရှိဘဲနဲ့ငကိုကအကြအတဲအခက်ခဲမှန်လမရဘူးတော့ပြန်လဲဝင်ပြီးတော့ကောင်းမော်လာမယ်တိုးတော့လွယ်လွယ်လေးနဲ့တော့မပြီးဘူးပေါ့နည်းနည်းလေးရင်မောပြီးမှအလားနည်းနည်းအနည်းငယ်လေးအထင်အောင်အကြံကြာလေးတွေဖြစ်သွားပြီးမှအဆင်ပြေအောင်မြင်သွားမယ်အတိုင်းတာမျိုးလည်းရှိနေပြန်ရောခင်ဗျာနော်ဒါအပြင်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါလုပ်ငန်းပြောင်းတာရွှေ့တာမျိုးနဲ့ပတ်သက်တဲ့အခါလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့နည်းနည်းလေးဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်တယ်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ပြောင်းရွှေ့တာမျိုးတွေအကျိုးမပေးပါဘူးနိုင်ငံခြားခရီးသွားနေချဘာသာချနဲ့ပတ်သက်လို့နည်းနည်းလေးအကြံအကြာလေးတွေပေါ်တက်တယ်ခင်ဗျာနော်နေရာထိုင်ခင်းကိစ္စကြောင့်ဖြစ်စီယာလူလုပ်ငန်းကိုင်ငန်းကိစ္စကြောင့်ဖြစ်စီစုံအတက်ပညာမကောင်းတဲ့ပညာရက်တွေတိုက်ခိုက်တွေတိုက်ခိုက်ပြူစားခြင်းခံရနိုင်တဲ့အပြင်ကိုနော်ဟိုအတုတပြင်းပေါ့နော်ဟိုမိမိကိုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့မနာလို့လို့စုံအတက်ပညာမကောင်းတဲ့ပညာရက်အတိုက်ခိုက်တွေနဲ့တိုက်ခိုက်တာမျိုးတွေမိမိရဲ့ဓာတ်ပုံနဲ့ဓာမျိုးတွေနန်းနှိမ်တာမျိုးတွေအဖြစ်တတ်တဲ့အတွက်ငွေကြေးအိမ်ဆောင်ရေးမိသားစုရဲ့အဆက်ဆက်ရေးရအစင်မပြေရင်အတိုက်အခိုက်တွေအဖြစ်အနှောင်တွေဝင်လာပြီးဖြစ်တဲ့အတွက်ဝင်တက်တာဖြစ်တဲ့အတွက်ဘာသာရေးပုံမူအထုတ်လုတ်စီလို့တယ်ဘာသာရေးလုတ်တဲ့ရှားမှာဝင်လာပြီးဖြစ်နိုင်နိစရာဆရာရင်းနဲ့စစ်စစ်ကုတာခံယူလုတ်ပါပိုးအဆင်ပြေနေအခက်အခဲကြက်တွေဖြစ်လာတဲ့အခါဒါဟာအတိုက်ခိုက်တွေကြောင့်ဖြစ်နိုင်တဲ့ကာလဖြစ်တယ်ဆိုတော့နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါအနည်းငယ်လေးဟာလာကြံ့ကြာဟန်တာတက်တယ်သို့တော့အကြီးအကဲဆရာသမားလူကြီးလူကောင်းတွေရဲ့အခုအညီဖြင့်တောင်းခံလာရင်အဆင်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ဟာလာတနင်္ဂနွေသားသမီးတွေကအိုးအိမ်ချမ်းမီရောင်းနာဝဲတာမကောင်းဘူးခင်ဗျာနော်အိုးအိမ်ချမ်းမီနဲ့ပတ်သက်လို့ရောင်းနာဝဲတာမကောင်းဘူးဒါအပြင်အိမ်တွေဆောက်တာတွေလုပ်ငန်းယာရုတိုးနဲ့ပတ်သက်လာရင်တိုးမယ်ပြောပြီးတော့မပါလာတာမျိုးတွေယာရုလုပ်ငန်းနဲ့ပတ်သက်ရင်ဟုတ်ဘယ်လိုပြောမလဲနည်းနည်းစိတ်ညစ်ရတာမျိုးအတိုက်ခိုက်ဝင်တာမျိုးတွေကြုံတွေ့ရမယ့်ကာလဖြစ်တယ်ခင်ဗျာနော်ဒါအပြင်နောက်တစ်ချက်တပည့်လတ္တသာသမီနည်းနည်းကယူဆိုင်ဆင်ကျင်ပေးပါသာသမီဒုက္ခပြီးတာမျိုးဒုက္ခပြီးတာမျိုးတွေဖြစ်တတ်တဲ့အပြင်ကိုစနာလို့ပေါ့မိမိရဲ့အိမ်ဆောင်ရေးနဲ့ပတ်သက်လာတဲ့အခါသာသမီကိစ္စတွေကြောင့်နေရာထိုင်ခင်းကိစ္စတွေကြောင့်အိမ်အိုးအိမ်ချမ်းမီဆိုတဲ့ကိစ္စတွေကြောင့်တော်တော်လေးကိုတနေ့ကနေကြည့်ပေးနေရပါတော့တော်တော်လေးကိုစိတ်ညစ်စရာဒုက္ခရောက်စရာမျိုးတွေဖြစ်တတ်တဲ့အတွက်ဖြစ်နိုင်ရင်မလုပ်တာကောင်းပါလေဟောယာရုတိုးခြင်းနဲ့သူကနေရာထိုင်ခင်းမပြောင်းနဲ့မဝင်နဲ့ကြတုတို့ကြည့်ပေါ့နော်ဆိုတော့ဒီလိုမျိုးပေါ့ဒါလေးတွေဆင်ကျင်ပေးပါပြီးတဲ့အခါမိမိအိမ်ကိုညအိမ်ညနေလုံးဝလုံးဝမခေါ်ပါနဲ့ညအိမ်ညနေနဲ့ပတ်သက်လာတဲ့အခါလူဝင်မတော်ဘူးဖြစ်ပါလေခင်ဗျာနော်ဆိုတော့နောက်တစ်ချက်အနေနဲ့လက်စစ်ပစ္စည်းတွေကင်တွေအသုံးချတဲ့အခါဂယူဆိုင်ဆင်ကျင်ပေးပါနောက်ကိုဝင်ဆောင်နင်းငွေသားသမီးတွေပါရင်ဂယူဆိုင်ဆင်ကျင်ပေးပါနော်ဒါအပြင်ထီးစုပ်တွေဖနှတ်စုပ်တွေရှိတဲ့အခါစနေနံပစ္စည်းတွေဖြစ်တဲ့အခါဂယူဆိုင်ဆင်ကျင်ပေးပေါ့ကောင်းတဲ့အရာတွေအနေနဲ့ဟာလာဘလောက်ပဲကြက်တဲခက်ခဲစီကမှုငွေကြေးနဲ့ပတ်သက်လို့ဖြစ်စီဟုတ်မိသားစုရဲ့ပတ်သက်လို့ဖြစ်စီအဆင်မပြေမှုတွေဟာလက်ရှိမှာပြန်လဲအဆင်ပြေတင့်မြသွားပါလိမ့်မယ်။ငကိုကဝေကွာနေတာနားလည်မှုလွဲနေတဲ့မိသားစုတွေပြန်လဲအဆင်ပြေကောင်းမွန်သွားလိမ့်မယ်။အမှုကိစ္စတွေအမွေကိစ္စတွေရုံးကလနာကိစ္စတွေနဲ့ပတ်သက်လာတဲ့အခါငကိုကစိတ်ညစ်စရာတွေချိနေရင်တော့လက်ရှိမှာအဆင်ပြေအောင်လုပ်တတ်အောင်ဆောင်ရွက်နိုင်တဲ့ကာလဖြစ်တယ်။လူမှုရေးနဲ့ပတ်သက်လို့အင်မတန်မျက်နှာပွင့်အားသာစီပြီးတော့အများနဲ့ပတ်သက်လို့အဖွဲ့အစည်းအသင်းအဖွဲ့အစုအဖွဲ့နဲ့ပတ်သက်လို့အပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်လို့အင်မတန်ကိုအားသာတာလို့ခံရမယ့်သူမျိုးတွေဖြစ်တဲ့အပြင်ကိုငွေကြေးနဲ့ပတ်သက်လာရင်
နဘောကအစီမပြေမှုတွေတောင်တိတိဆိုင်ဆိုင်ပြောဆုံးမဲ့ထင်ထားတဲ့ငွေတွေတောင်ပြန်ရတတ်တဲ့ကာလအပိုင်းရှာဖြစ်ပါတယ်ခင်ဗျာနော်ခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်ခရီးထွက်တာမျိုးတွေအကျိုးပေးပါတယ်ဆောက်လုပ်ရေးလုပ်ငန်းတွေအကျိုးပေးပါတယ်ဘာသာရေးဆိုင်ရာလုပ်ငန်းတွေအကျိုးပေးပါတယ်ဒါအပြင်နောက်တစ်ချက်အနေနဲ့ယာထုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အတိုက်အခိုက်တွေရှိ
ကယူဆိုင်ဆင်ကျင်ပေးပါရွှေငွေကြောက်မြတ်ယတနာပရမယနီလာအစရှိတဲ့စင်မြင့်ဖို့ပါယတနာအလုံးနဲ့အထွေးနဲ့အရင်နဲ့ကိုဝင်တတ်ပါတယ်နော်အပြောပါမိတ်ဆွေဖယားဖို့ဒီလိုမျိုးခကြီးတွေလည်းသွားတတ်ပြီးမိတ်ရင်းဆိုရင်းတွေရဲ့အကူအညီကောင်းတွေရရှိစေမှာအသေးကြပဲဖြစ်တယ်ထို့အပြင်နောက်တစ်ချက်အနေနဲ့ဟောတူတူဆန်းဆန်းပဲစင်မျိုးသားချင်းတွေနဲ့ပတ်သက်လို့အထောက်ပံ့အကူအညီတွေရရှိနိုင်တဲ့ကာလဖြစ်ပါတယ်နော်ဒါပြီးတဲ့အခါအလူကြီးကြီးလူဝတ်တက်တယ်တန်းငွေသားသမီးကအလူကြီးကြီးလူဝတ်တက်တယ်ချဲသွားကြပါဦးခင်ဗျာယေရှုတင်ပါတယ်နော်ဆရာဟောတာမြေရနာတော်နဲ့မှန်လို့ယေရှုတင်ပါတယ်ဆိုတော့နောက်တစ်ချက်ကရွှေတွေဝင်တက်တယ်ကောင်းပါတယ်နော်စိန်ကြောက်မြက်ယရနာပရမယနီလာဆက်ပစ္စည်းအကျိုးပေးပါတဲ့ဗျာနော်ဆိုတော့တို့တော့ဂယုဆိုင်ဆင်ကျင်ပြရမှာကအဲလူငယ်တွေအရှိရေးမှာဆိုလို့ရှိရင်တော့အရှိရေးနဲ့ပတ်သက်ရင်မျက်နှာအင်မတန်ပွင့်လန်းတယ်နော်အရှိရေးနဲ့ပတ်သက်ရင်မျက်နှာအင်မတန်ပွင့်လန်းတယ်ချစ်တော်ခင်တော်မြတ်နိုးတော်သူတွေအင်မတန်တာလွန်နေတော်ညာလေသမီးစားတွေအတွဲတွေနဲ့ပတ်သက်လာတဲ့အခါတော့ဟိုအိမ်အောင်ပြုမယ်ဆိုကမှရံဖြစ်ရတာမျိုးတွေနော်ဟာလာဟိုတို့မဟုတ်မိမိရဲ့အိမ်အပူကြောင့်အရှိရေးမှာဟိုဂယုမဆိုင်မိတာဘူးဟိုဘယ်လိုပြောမလဲဂယုမဆိုင်မိတဲ့အခါတော့ဒီလိုမျိုးသဘောထားမတိုက်ဆိုင်တဲ့ဒီကလေးကိုပြောပြတယ်မထင်မဖဲအဆက်အသွယ်ရတအဆက်အသွယ်ပြတ်တက်တဲ့အတွက်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်အိမ်အောင်ရင်းနဲ့ပတ်သက်ရင်အိုးအိမ်ရှာမိအတိုက်ခိုက်တွေကြောင့်တို့မဟုတ်အဲတပည့်လသာသားသမီးတွေကြောင့်သာဖြစ်ပါလိမ့်မယ်နော်အွန်လိုင်းကနေနမီဖြတ်တဲ့လူတွေအွန်လိုင်းရှော့ဆိုရှယ်မီဒီယာနမီဖြတ်တဲ့လူတွေဟောအထယ်လက်ဆောင်ပေးတာမျိုးတွေအထယ်ရတာမျိုးတွေအကျိုးမပေးပါဘူးလူငယ်တွေစိတ်ဆက်မင်္ဂလာလက်ထက်ရက်မြက်တိတ်တော့အမတလာဘူးမကောင်းတာဘူးပေါ့ဆိုတော့ကောင်းပြီအကျိုးပေးတဲ့နေသားတွေတွဲလို့တဲ့နေသားတွေနဲ့ဆိုရင်တင်းနှလာသားသမီးတွေနဲ့တွဲဖက်လို့ရင်အရာရာအဆင်ပြေအောင်မြင်သွားပါလိမ့်မယ်နော်ဒါအပြင်ဟာလာအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့နှစ်လေးလျှောက်အဆရှိတဲ့ကဏ္ဍတွေကအဆင်ပြေအောင်မြင်တိုးတက်စေပါတယ်နော်အကျိုးပေးတဲ့အယောင်တွေအနေနဲ့ဆိုရင်ခဲရောင်အဝါရောင်မိခိုးရောင်ဟာအကျိုးပေးပါတယ်စင်ကျင်တဲ့တဲ့အယောင်တွေအနေနဲ့ဆိုလို့ရှိရင်တော့စင်ကျင်တဲ့အယောင်တွေဟာနော်အနီနဲ့အနက်နှစ်ယောက်နဲ့ဆင်ကျင်ပေးပါနော်ဖနက်စုတ်တီးစုတ်ဆက်ပစ္စည်းအစုတ်အဟောင်းတွေရှိရင်စွန့်ပေးလိုက်ပါဒါပြီးတဲ့အခါနော်ဟုတ်လားဖယားပုံတော့အဟောင်းတွေအပြက်တွေအနွမ်းတွေရှိရင်ဖယ်ထုတ်ဟုတ်လားဘာသာရေးဆိုင်ရာအဟောင်းတွေအပြက်တွေရှိရင်ဖယ်ထုတ်ပေးပါငယ်ဝေးကအညာအညာနေတွေမဝင်ပါစေနဲ့ဆင်ကျင်ပေးပါနော်အတိုက်ခိုက်တွေဝင်တတ်ပါတယ်ဗောရှုံပြောရရင်အကျိုးဟုတ်လားအကျိုးပေးတဲ့ရက်တွေအရင်မဲ့ဟုတ်လားဒီရက်နောက်ဆုံးဘက်တွင်မှာအားသာစီတဲ့ရက်ကတော့ဘယ်ရက်တွေမှာလဲလိုရာမှုပြုတဲ့အခါ24 25 26ဤ3ရက်မှာပြီးစီအောင်လုပ်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့စတင်ခြင်းနဲ့ကောင်းပါတယ်အကျိုးပေးတဲ့အချိန်နေနေနဲ့ဟာလာအကျိုးပေးတဲ့အချိန်နေနေနဲ့ဆိုရင်နေ့လည်း2နာရီကနေပြီးတော့ဟာလာ2နာရီကနေပြီးတော့3နာရီ40နဲ့5မိနစ်အတွင်းမှာပြီးစီအောင်လုပ်ပါတကယ်အကယ်၍မှာဟာလာအကျိုးမပေးတဲ့စင်ကျင်တဲ့နဲ့ကာလအချိန်နေနေနေနဲ့ဆိုရင်အထူးပြုစိုက်ပေးရမှာကတော့20နဲ့9ရက်30ရက်ကိုအထူးစင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်ဒါအပြင်နောက်တစ်ချက်အနေနဲ့ဟာလာမိမိတို့အနေနဲ့အထူးသဖြင့်အဆက်ဆက်ရရအစင်ပြအောင်မြင်စေတယ်တော်တော်စနေဖက်အရက်ကိုခကြီးထွက်တာမျိုးစနေနေ့မှာအဆက်ဆက်ရရလောက်တာမျိုးတွေစတင်တာမျိုးတွေဆိုကြံ့ကြာဟန်တာတတ်တယ်အပြင်ကိုအထူးထက်ဆင်ကျင်ပေးရမယ့်အကြောင်းကအနီရောင်အနက်ရောင်ဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်တနည်းနည်းသားသမီးတွေအားလုံးအဆက်ဆက်ရရနော်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းအောင်မြင်အစဉ်ပြေစေရန်အတွက်ကနော်မြတ်စွာဘုရားရှင်ကိုရေမွေးလေးစွပြန်းပူဇော်ပြီးတော့မိမိရဟာတာတနည်းနည်းဆိုတော့ရေမွေးလေးစွပြန်းပူဇော်ပြီးတော့သွားပါကအစဉ်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ဖြစ်နိုင်ရင်ရိုးရာပွဲတွေနှစ်ပွဲတွေဒီလိုပွဲမျိုးတွေနဲ့ပတ်သက်လို့နည်းနည်းလေးသွားတာလာတာဆင်ကျင်ပေးပါအတိုက်ခိုက်တွေဝင်တတ်ပါတယ်ဆိုတော့ဒါကြောင့်မလို့လိုရာမှုပြုမှုတဲ့အခါမြတ်စွာဘုရားကိုအမွေနှံတာလေးပူဇော်ပြီးတော့သွားရင်ကောင်းသောဂုဏ်တည်နဲ့ကြော်စောခြင်းအထင်ရရှိပါလိမ့်မယ်ခင်ဗျာနော်ဟုတ်လားအဆက်ဆက်ရရနော်တပတ်တာလုံးဟုတ်လားအစဉ်ပြေအောင်မြင်စေရန်အလုံးငါဟုတ်လားလောလောနဲ့ထိထိရရဖြစ်စေရန်ယတရားအနေနဲ့မလုပ်ရမလဲလို့ပြောရင်တော့နော်ယတရားအနေနဲ့ဆိုရင်တော့မိမိရဲ့ဟုတ်လားမိမိရဲ့ခြေသေးလက်သေးနဲ့နော်အဝိအဆုတ်ဟောင်းလေးတစ်ထည်ပေါ့အင်ဂျီပြက်ပြက်ထမိန်မပြက်ပြက်နော်အဝိအဟောင်းအဆုတ်လေးတစ်ထည်နဲ့ကိုအဲ့ဒီခြေသေးလက်သေးပုံလေးကိုဟာလာလုံးထွေးရှီလိုက်ခြေသေးလက်သေးလေးလုံးရှီထွေးပြီးတဲ့အခါမိမိတို့အနေနဲ့ကိုယ်ရှံအပြင်ကအမိုက်ပုံးတော့မဟုတ်လမ်းလေးစုံတော့မဟုတ်ဟာလာတဏီရရမှာပေါ့စွန့်ပေးပါဒါဆိုရင်ဗစက်ကနေလေအဆိုးတွေပျောက်သွားစီကြောင်းဆူတောင်းပြီးတော့နှုတ်ကနေပြီးတော့စွန့်ပေးပါဒါဆိုရင်အဆင်ပြေသွားပါလိမ့်နော်ဒါအပြင်အကြံစီခရီးသွားလုပ်ငန်းနဲ့ပတ်သက်လို့နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ကြန့်ကြာနေတဲ့သူတွေအောင်မြင်ခြင်းနဲ့ဆိုရင်တော့ဖုံးကြီးကိုဖြစ်စေဟလာအလူကံပုတ်ကိုယ်ကိုဖြစ်စီဖနက်တရံလူပြီးတော့လိုရာကိုဆူတောင်းရင်အစင်ပြေအောင်ရင်တုတ်တက်ပြီးတော့ကံကောင်းလာစီဒီမှာအသေးချာပဲဖြစ်တယ်ဒါကြောင့်တနေ့ကနေသားသမီးတွေအားလုံးအဆက်ဆာရရဒီရဲ့ဟလာနောက်ဆုံးဆက်တလာပိုင်းတပတ်တာအတွင်းမှာအစင်ပြေအောင်ရင်တုတ်တက်လို့မိမိတို့ရဲ့ဂျန်စီမှန်သမီးအတုတ်တက်အောင်မြင်ပါစီကြောင်းဆရာဆူတောင်းပေးပါတယ်နော်တနေ့ကနေပြီးတဲ့အခါအခုတခါအလှည့်ကြလာတာတော့တနေ့လာပေါ့တနေ့လာပြီးပါရင်ဆရာကိုแชร์ပြပါကြပါဦးခင်ဗျယေရှုတင်ပါတယ်
ခုတစ်ခါတနင်္လာသားသမီးတွေပေါ့တနင်္လာသားသမီးတွေအနေနဲ့အထူးသဖြင့်လက်ရှိကာလဟာမိသားစုနဲ့သို့မဟုတ်အမေနဲ့သို့မဟုတ်အမနဲ့သို့မဟုတ်ပါဝင်ရင်အပေါင်းအသင်းတအုပ်တယောက်နဲ့ဟလာဟိုဘယ်လိုပြောမလဲနားလည်မှုလွဲမားနေတာမျိုးနေနားလည်မှုကွဲလွဲနေတာမျိုးနေလက်ရှိကာလမှာဖြစ်ပေါ်နေတဲ့ဒါကြောင့်เนาะဟလာလက်ရှိမှာအရာရာကိုဆုံးဖြတ်ရခက်တယ်တစ်ဖက်ကမိစတစ်ဖက်ကရေမုတ်ဒီလိုမျိုးတွေဟလာကြားကြကြလင်းနန်းနှစ်ဖက်ကြနေတော့ကာလဖြစ်တဲ့အတွက်ဆုံးဖြတ်ရခက်နေတော့ကာလပိုင်းရှာမျိုးဟလာတစ်ခုခုကိုရွေးရှယ်မယ်ဆိုတစ်ခုကိုဆွန့်လောက်ရတာမျိုးတွေဟုတ်ဟိုယောက်ျားယူမယ်ဆိုအပြုဘောကလူပြုဘောကဆွန့်လောက်ရတာမျိုးတို့တို့ကဲ့သို့သောရွေးချယ်မှုနှစ်ခုဖြစ်နေတတ်တယ်။ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါတင်းလာသားသမီးရဲ့လက်ရှိမှာကျမ်းမာရေးနဲ့ပတ်သက်ရင်အစာအိမ်နဲ့ပတ်သက်တာလေဂယုစိုက်ဆင်ခြင်းပေးပါအစာအသောက်နဲ့ပတ်သက်လို့ဘိုက်တွေပါတွေအောက်နာမျိုးတွေဒါမျိုးတွေပတ်သက်လို့ဂယုစိုက်ဆင်ခြင်းပေးဖို့လိုအပ်ပါတယ်။ဆိုတော့ဒါအပြင်အတွေးလွန်နေပါတယ်။ဖြစ်ရှင်တဲ့ဆန္ဒတွေအများနေပြီးဘာကိုလုပ်ရမလဲဘယ်ဟာကိုဆုံးဖြတ်ရမလဲမသိဒီလိုမျိုးကာလဖြစ်နေတယ်။ငွေကြေးနဲ့ပတ်သက်ရင်ငွေကြေးကံအားနည်းတော့ကာလဖြစ်တယ်တနင်္လာရီကဒီရက်နောက်ဆုံးပတ်တွဲမှာငွေကြေးကံနဲ့ပတ်သက်ရင်အမှန်အားနည်းတော့ကာလအပိုင်းခြားဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်လို့အဲမတင်ဘောတက်ချင်းအခက်ခဲကြုံရချင်းကြံ့ကြချင်းညုံရတတ်တယ်ဒါကြောင့်ငွေကြေးကြီးနဲ့ပတ်သက်လာရင်နှစ်ခါပြန်လောက်ရတာမျိုးတွေနှစ်ခုထပ်လောက်ရတာမျိုးတွေအဲပုံမှန်လုံးနေကြအလုပ်တစ်ခုကိုနှစ်ခါပြန်လောက်ကမှအဆင်ပြေတာမျိုး rapid ဖြစ်တတ်သောကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးရဒါအပြင်အထုဆင်ကျင်ပေးရမှာကအမွေကိစ္စတွေဖြစ်တတ်ပါတယ်အမှုကိစ္စတွေဖြစ်တတ်ပါတယ်ရိုးစွတ်ဆွဆွဲလူမှုရေးပြဿနာရှုပေါ်နေတတ်သောကာလပိုင်းခြားဖြစ်ပါတယ်တနင်္လာနေ့ဒါကြောင့်ဆင်ញံပေးပါเนาะလူမှုရေးပြဿနာရှုဖြစ်တတ်ပါတယ်ပစ္စည်းပျောက်တတ်တယ်ပတ်စံပျောက်တတ်တယ်ရွှေငွေပစ္စည်းတကုတ်ခိုးခံရတာမျိုးရိုးစွတ်တာမျိုးတွေဂယုစိုက်ပေးပါဟောအလောင်းကစားနဲ့ပတ်သက်ရင်တော်တော်ကိုဂယုစိုက်ရမယ်ကာလပိုင်းခြားဖြစ်တယ်ဟောအထူးသဖြင့်2D 3D နဲ့ပတ်သက်တာမျိုးအလောင်းကစားနဲ့ပတ်သက်ပြီးအပြောပါနဲ့ပတ်သက်ပြီးတော့လူမှုများတတ်တယ်စိတ်ညစ်ရတတ်တယ်အတွေးလွန်တတ်တယ်ဂယုစိုက်ဆင်ញံပေးဖို့လိုအပ်ပါတယ်ဘဇကဘယလက်ကခါရဆိုတော့ပိုင်းခြားဖြစ်နေတာလေအမှန်ပဲဆိုတာမိမိတို့အကုန်မိမိတို့သိပါလိမ့်မယ်ဆိုတော့ဒါစင်ကြကယူဆိုင်ပြဖို့လိုအပ်ပါတယ်เนาะအထုစင်ကြရမှာကိုဆက်ပြီးတော့ပဲပြောလက်စားနဲ့စပြောပါရင်ပေါ့မိသားစုနဲ့ပတ်သက်လို့နားလည်မှုလွဲတာမျိုးတွေမိတ်ဆွေရင်အပေါင်းအသင်းရင်းနေနဲ့ငယ်ငယ်မျက်နှာပြရတာမျိုးတွေစကားများတာမျိုးတွေကြုံရတတ်တယ်အလုံဟောင်းမိတ်ဆွေဟောင်းအပေါင်းအသင်းဟောင်းနေရာဟောင်းဒီလိုမျိုးရီးစားဟောင်းအိမ်ဟောင်းဒီလိုမျိုးအဟောင်းအဟောင်းတွေကအကျိုးမပေးစင်ကြရတတ်သောကာလဖြစ်တဲ့အပိုင်းခြားလေးဖြစ်နေပြန်ရောဒါကြောင့်တနင်္လာသားသမီးတွေနေနဲ့စင်ကြပြဖို့လိုအပ်ပါတယ်ခင်ဗျာเนาะနောက်တစ်ခုကလုံငန်းကန်ကန်နဲ့ပတ်သက်လာရင်လက်ရှိမှာຢາດູໂຕດາမျိုးດີຢາດຊິເຊມແອປາຍມະຊາຜິດແດ່ອະພິໂກຢາດູໂຕວ່າດາမျိုးດີລົງງານປ້ອງວ່າດາမျိုးດີມິມິຍແອອະລູຊິຢາໂຕຕັດລາແມ່ກິ່ງແດ່ໂກວິນຍောက်ຢາດຊິຫນີແດ່ອັດວ່າເນາະອະຈູປີ້ອະສິນປີ້ອອງມິນບາແດ່ອະລົກຊາຫນີແດ່ໂຕດີອະລົກຢາດຊິຫນາຍມາແດ່ທົ່ວອະພິຢາດູລົງງານກາຍງານແດ່ປະຕັດລູອະປ້ອງຊ່ວຍກ້າວມາແດ່ຫັ້ນອິນຫນອງຫຍັງປະຕັດຫຍັງນະໂກກະອັດເສດແປັດຫນີໂຕດີປຽນແລອັດເສດຢາດຊິເຊມອະຕິຍາແບຜິດແດ່ເນາະနဂုကအဆက်အသွယ်ရရှိနေသူတွေပဲဖြစ်ဖြစ်အဆက်အသွယ်ဟလာမရတယောက်နဲ့တယောက်နေဝေးနေတဲ့သူတွေကလက်ရှိအပိုင်းခြားဟာပြန်လဲစုံစည်းရမယ်ကာလာပိုင်းခြားအပတ်တာမျိုးဖြစ်ပါတယ်ခင်ဗျာနော်လူငယ်တွေအရှိအမတော့မိမိရှိသူကိုပြောဖို့အတွက်မိမိရှိသောသူကိုပြောဖို့အတွက်တုံဆိုင်နေတဲ့ကာလာဖြစ်ပါတယ်နော်ဒါကြောင့်မပြောတာဟာအကောင်းဆုံးပဲပေါ့နော်ညှင်းလွတ်ခံရတတ်တဲ့ကာလာပိုင်းခြားဖြစ်ပြီးတော့မျက်နှာရှင်းဆိုင်ပြောရင်ပိုကိုဆိုးမှာဒါကြောင့်ဆိုရှယ်မီဒီယာကဖြစ်စေအောင်တွေတော်ရှာလို့နော်ဟလာလုတ်ပြရဒါဆိုအဆင်ပြေတယ်အဲဒါလေးနဲ့ပတ်သက်ဆိုတော့အိမ်တော်ကြီးနဲ့ပတ်သက်လို့ပြန်လဲဆက်သွဲရရှိစေနိုင်တဲ့အောင်တွေတော်သူမဟုတ်ဟလာလူငယ်လေးဆိုရှေ့ရင်မှာအောင်တွေတော်ရှာခိုက်အိမ်တော်ကြီးနဲ့ပတ်သက်ရင်တအုပ်တယောက်ရဲ့အကူအညီရရှိအောင်စွမ်းဆောင်ပေးလိုက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာနော်ဒါအပြင်ယာဓုလုပ်ငန်းကိုင်ကန်နဲ့ပတ်သက်လို့ယာဓုတိုးနိုင်တယ်ဒါကြောင့်ယာဓုလုပ်ငန်းကိုင်ကန်ငကိုကတိုးမယ်ပြောပြီးနာမည်မထွက်တဲ့သူတွေယာဓုလုပ်ငန်းကိုင်ကန်နဲ့ပတ်သက်လို့တိုးနိုင်တဲ့ဒါကြောင့်ရရဲ့ကြီးပြောဆိုပါယာဓုလုပ်ငန်းကိုင်ကန်နဲ့ပတ်သက်ရင်ဆိုတော့မိတ်ဆွေအရင်အစားတွေရဲ့စိတ်တော့ကပေးရတာမျိုးတွေထိုးသူတွေရဲ့အပူတွေဝင်လာတတ်တဲ့ကာလအပိုင်းခြားဖြစ်တယ်ခင်ဗျာနော်ပါဝင်ကျင်တဲ့ပတ်သက်လို့စိတ်ညစ်ရတာမျိုးတွေအပေါင်းအသင်းနဲ့ပတ်သက်လို့ငွေကုန်ကြေးကြများရတာမျိုးတွေကြုံတွေ့ရတဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်လက်ထဲမှာမမြဲဖြစ်တတ်တဲ့အတွက်ငွေကြေးကန်နဲ့ပတ်သက်ရင်လက်ရှိမှာငွေကြေးကန်နဲ့ပတ်သက်လို့တခုခုကိုလိုရာကိုဝယ်ထားတာအကောင်းဆုံးဖြစ်လိမ့်မယ်အိမ်တွင်းရေးပြီးကိစ္စတွေကြောင့်အိမ်အတုံးလိုတဲ့ကိစ္စတွေကြောင့်ဟောပရိဘောကလုပ်တဲ့ဟောလာဘဲကနေမသိစီလိုချာအပေါက်ချာပြီးထွက်သွားတတ်တဲ့ကာလပိုင်းခြားဖြစ်တဲ့အတွက်ငွေနဲ့ပတ်သက်လို့ရှိရင်မမြဲတတ်တော့ကာလဖြစ်တဲ့အတွက်ရှိနေရင်ဆရာလာပြီးတော့ပေးထားလို့လည်းရပါတယ်ခင်ဗျာနော်ဒါအပြင်နောက်တစ်ချက်နော်ရွှေတွေဘာတွေဝင်တတ်တယ်သာသမီရကျင်တဲ့သူတွေသာသမီရရှိနိုင်တဲ့သာစုပါကရရှိစီတာအကောင်းဆုံးပဲနော်သာသမီရရှိစီဖို့ခင်ဗျာရတယ်တော့သာစုပါမှာဟောမိမိရဲ့သမီးကြီးသားနဲ့အိမ်တော်ပြုမယ်စိတ်ဆက်မယ်လက်ထပ်မယ်အကြောင်းဆက်ပေါင်းဖတ်မယ်ဆိုတပတ်ဆိုရင်တော့အင်မတန်ကောင်းမွန်ပြီးတော့အရှိရေးနဲ့ပတ်သက်လို့အိမ်တော်ပြုမယ်တအုပ်တက်အိမ်တီတော်မယ်ပြားရည်စံခဲ့ပြတာပြီးစိတ်ဆက်မင်္ဂလာလက်ထပ်ရမြတ်တတ်မှတ်ပါကတိတ်ကိုကောင်းမွန်သားလို့ခိုင်ချာဖြစ်ပြီးအစဉ်ပြီးအောင်မြင်သွားစီမှာအတိအကျပဲဖြစ်တယ်နော်ဟုတ်လားမိမိရဲ့ဘဝဝင်ခြင်းမှာညီအကိုမော်နမမတို့မဟုတ်မိမိရဲ့အိမ်အတွင်းမှာပေါ့လူဝင်လာတာမျိုးအထူးသဖြင့်ဘလို့လူမျိုးတွေဝင်လာနိုင်တယ်ဟောသာသမီရတာမျိုးဥပမာပေါ့ဟိုမိမိရဲ့ဟလာဇနီးမယားကိုဝင်ရတာမျိုးတည်ထင်းကောင်းနေယူဆောင်လာမဲ့ကာလဖြစ်တဲ့အတွက်လူတည်ထင်းကိုလူချင်းဆောင်တာမျိုးတွေဖြစ်တတ်တဲ့ကာလပိုင်းခြားဖြစ်ပါတယ်ခင်ဗျာနော်ဒါအပြင်နိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်အကျိုးပေးပါတယ်ခရီးသွားလုပ်ငန်းတွေ
ထွက်လို့ကောင်းပါတယ်နေဝေးနိုင်ငံခြားနေခြားဘာသာခြားဒီလိုမျိုးတွေနဲ့ပတ်သက်လို့သွားလို့ကောင်းပြီအဆင်ပြေအောင်မြင်ပြီးတော့တိုးတက်နိုင်တယ်အထူးသဖြင့်အလုတ်ကိုင်းနဲ့ပတ်သက်လို့ကောင်းပါတယ်အလုတ်အကိုင်းလုပ်ငန်းကိစ္စနဲ့ပတ်သက်ရင်အဆင်ပြေအောင်မြင်ရှောမှုသွားစီမှာအသေးကြပဲဖြစ်ပြီးတော့ရွှေဝင်တက်ပါတယ်အလှပရေးရာနဲ့ပတ်သက်လို့အလှကုန်ပစ္စည်းတွေရောင်းတာဝယ်တာဆောက်လုပ်ရေးပစ္စည်းတွေရောင်းတာခရီးသွားလုပ်ငန်းဆက်သွယ်ရေးလုပ်ငန်းဟောဆောက်လုပ်ရေးလုပ်ငန်းစေဝါလုပ်ငန်းဒီလိုလုပ်ငန်းတွေအကျိုးပေးပြီးတော့လုပ်ငန်းရာအတူနဲ့ပတ်သက်ရင်လက်ရှိကာလအကပိုင်းရှာဟာလုတ်တလောက်အောင်မြင်တိုးတက်ပြီးအကြံပေါက်စီမှာအသေးကြပဲဖြစ်တယ် online shop နဲ့ပတ်သက်လို့လားအင်မတန်ကောင်းတယ်အကျိုးပေးတယ်ထာပြင်းဆိုရှယ်မီဒီယာနဲ့ပတ်သက်လို့အထည်အလိုက်ထီတီဖနအဆရှိတဲ့အရာတွေထီကန်ဆန်းတာမျိုးနေတော့အင်မတန်ကောင်းမွန်တာလွန်စီတာအသေးကြပဲဖြစ်တယ်ဆိုတော့ဆက်ပစ္စည်းနဲ့ပတ်သက်လို့လည်းအကျိုးပေးပါတယ်စာချုပ်လုပ်ငန်းတွေအကျိုးပေးပါတယ်စေးဟလဝါလုပ်ငန်းတွေစမ်းစီစေးစားအဆရှိတဲ့အင်္ဂါနံပစ္စည်းတွေလည်းအင်မတန်အားသာကောင်းမွန်စေပြီးတော့ဟောဘယ်လိုပြောမလဲအင်မတန်အားသာကောင်းမွန်တယ်တခုပဲအားနေတယ်အပေါင်းတွေမိတ်ဆွေတွေမိတ်ဆွေအဟောင်းတွေရီစားဟောင်းတွေအဟောင်းအဟောင်းတွေမှလည်းအားနေတယ်ထို့အပြင်ဖရာတရားအားနေတယ်ဘာသာရေးအားနေတယ်တို့တူငွေကြေးနဲ့ပတ်သက်လို့ငွေမမြဲဘူးဖြစ်တတ်တယ်။ဒါကြောင့်တနင်္လာနေ့စင်ကြပေးပါ။အလောင်းကစားနဲ့ပတ်သက်လို့ဝီယူဆိုင်စင်ကြပေးပါနော်။အလောင်းကစားနဲ့ပတ်သက်လို့ဝီယူဆိုင်စင်ကြပေးပါ။နောက်တစ်ခုကပစ္စည်းပျောက်တတ်တယ်၊ပတ်စံပျောက်တတ်တယ်၊ရွှေငွေယန္တနာလက်ဝတ်လက်စားပျောက်တတ်တယ်၊ကာလဖြစ်တဲ့အတွက်တခုခုခံရတတ်တဲ့ကာလဖြစ်တဲ့အိမ်တွင်းရဲ့ပြဿနာတွေဖြစ်တတ်တဲ့ရိုးစွတ်ခံရတတ်တဲ့အတွက်ဝီယူဆိုင်စင်ကြပေးဖို့လိုအပ်ပါတယ်လို့ဆရာကပြောလိုပါတယ်။ဒါအပြင်မိမိတို့အနေနဲ့အိမ်ဆောင်ရေးကိစ္စတွေမှာမိတ်ဆွေပေါင်းသင်းချင်းတွေရဲ့မျက်နှာဖြတ်တာမျိုးတွေမဟုတ်တဲ့ရုပ်တတိယစာနောက်မှုတွေကြောင့်ဆွဆွဲရွဆွပြဿနာတက်တဲ့ကာလပိုင်းကြလေးဖြစ်တဲ့အတွက်ဆင်ကျင်ပေးပါဆိုတော့ခရီးသွားမယ်ဆိုရင်အနောက်ဖက်အရဆူဆူကိုခရီးမထွက်ပါနဲ့ဆင်ကျင်ပေးပါဖရာတရားအားနည်းနေတဲ့အတွက်ဘာသာရေးပုံမှုလုပ်စီလိုပါတယ်ဝန်ထမ်းတွေအစိုးရဝန်ထမ်းတွေကုမ္ပဏီဝန်ထမ်းတွေယာတုအစင်အကဲပြောင်းရွှေ့ပြောင်းတိုးတက်လိုတဲ့သူတွေအဆင်ပြေအောင်မြင်ပြီးတော့မိမိတို့အလိုရှိရာစံနာပြည့်စုံပြီးတော့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ထုတွေရဲ့အကူအညီအထောက်ပံ့တွေရရှိစေမှာအတိအကျပဲဖြစ်ပြီးတော့အရာရာအောင်မြင်အဆင်ပြေစေလိုကဇဏီသားသမီးဗုဒ္ဓဘုရားသမီးတွေနဲ့တွဲဖက်လုပ်ရင်အဆင်ပြေအောင်မြင်တယ်အကျိုးပေးတဲ့အကြောင်းတွေအနေနဲ့အသားရောင်အဝါရောင်ချွေဝါရောင်အကျိုးပေးပါတယ်နော်ထို့အတူနောက်တစ်ချက်အနေနဲ့လုပ်ငန်းကိန်းကနေပတ်သက်လို့အဆက်ဆက်ရရအမှုပညာပကြီးပပုအစိုးအကအရေးအတိနဲ့ပတ်သက်ရင်အမှန်တန်သာလုံးနဲ့သို့တော့အတွေးလွန်နေတာလေးလျှော်ပြီးတော့အတွေးတွေအများကြီးတွေးနေတဲ့အာယုံနောက်တဲ့စက္ကနဲပေါ်လိုင်းတိုင်းကနေတာလုံးလိုက်အဆင်ပြေအောင်မြင်တိုးတက်သွားစေမယ်သို့တော့ဘယ်လိုပြောမလဲပညာရေးနဲ့ပတ်သက်ရင်တော့အရန်ကြီးတာသမီးရဲ့ပညာရေးဆွေမျိုးညီကောင်မောင်မားတွေရဲ့ပညာရေးနဲ့ပတ်သက်လို့စိတ်နှဲငယ်တော့တော့ကဖြစ်တတ်တဲ့ကာလပိုင်းခြားဖြစ်ပါတယ်ဆိုတော့အဆက်ဆက်ရရအောင်မြင်အစဉ်ပြေစီရအတွက်ဟလာအကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့တက်ကဏ္ဍရှောက်ကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါတယ်ဆင်ကြရမယ်ကဏ္ဍအခရာတွေနေနဲ့နှစ်ကဏ္ဍရှစ်ကဏ္ဍဆင်ကြပေးဖို့လိုအပ်ပါမယ်ရွှေဝင်တက်တဲ့အလှအပရေးအလှကောင်အရန်ကောင်းတယ်အစဉ်ပြေတဲ့အားလုံးတို့တော့အိမ်တွင်းရဲ့ပြဿနာတွေဆင်ကြပေးပါအများနဲ့ပတ်သက်လို့အဖွဲအစည်းအသင်းအဖွဲနဲ့ပတ်သက်လို့ကိုယ်နဲ့မဆိုင်တဲ့စေတနာတွေဝေဒနာဖြစ်တတ်တယ်ဆိုတဲ့အကြောင်းလေးထပ်လောင်းဆရာကအကြံပေးပါတယ်ဟုတ်ကဲ့ပါဆရာငယ်နေပြီတင်ပြီးချင်း9933 4000လောက်ပိုက်ပါပါခင်ဗျာနော်အနောက်စုစုကအရက်ကိုခီးမထွက်ပါနဲ့ခယူဆိုင်ပေးပါငွေကြီးနဲ့ပတ်သက်လို့အာမမခန်းနဲ့မရှယ်လေလိုက်နေနဲ့မတွေးနေနဲ့စိတ်ညစ်စရာတွေဖြစ်တတ်တယ်ဆင်ကြပေးဖို့လိုအပ်တယ်အဆက်ဆက်ရရအောင်မြင်အစဉ်ပြေစီရန်အလုံးကနော်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာလက်ခုပ်လက်ဝါငါချက်တီးပြီးလိုရာကိုအစဉ်ပြေအောင်ပြုမှုဆောင်ရွက်လိုက်ပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမယ်။အကျိုးမပေးတဲ့အယောင်နေနေနဲ့မိခိုးရောင်မင်းနေရောင်အကျိုးမပေးပါဘူးခင်ဗျာနော်။အထို့ပြင်အရန်ချက်တဲ့ခက်ခဲနေတဲ့သူတွေဘာလို့လို့အစဉ်မပြေအချက်တဲ့အဲ့ခက်ခဲပေါ်နေတဲ့သူတွေအနေနဲ့မျက်စွာဖျားဖို့မျက်စွာဖျားဖို့ဟလာပကံတစ်ချက်ထဲမှာဘာပကံနဲ့ဖြစ်ဖြစ်ပေါ့မိမိတို့တန့်ပြန်သောပကံတစ်ချက်ထဲမှာအကျော်၅မျိုးဟလာဘူတိကျော်ဘရားကျော်ဘာညာကျော်ဘာအကြောင်းငါးမျိုးလှူပြီးတော့လိုရာကိုစူတောင်းရင်အောင်မြင်အစဉ်ပြေတိုးတက်ပြီးတော့အဆက်ဆက်အရာရာအစဉ်ပြေအောင်မြင်တိုးတက်ပြီးတော့အကြံစီမှန်လားမ냐ထွန်းတောက်သွားစီမှာအထေကြပဲဖြစ်တယ်ဆိုတော့ဒါကြောင့်ဇာငယ်မိပါတွေအားလုံးဟုတ်လားအရေးကြီးတဲ့ရက်တွေကိုအရေးကြီးတဲ့လုပ်ငန်းတွေကိုလုပ်တဲ့အခါမှာချောင်ကျင်ပေးရမှာ20ရက်နေ့နဲ့30ရက်နေ့အတူကယူဆိုင်ဆင်ကျင်ပေးပါနောက်တစ်ချက်ကဟုတ်လားအရှိအိမ်အောင်ကြီးအများနဲ့ဘာသာရေးအဖွဲ့အစည်းနဲ့ပတ်သက်အလူအတန်းနဲ့ပတ်သက်အရေးကြီးတဲ့လုပ်ငန်းတွေကိုတယောက်တည်းလှုပ်လို့မပြီးတဲ့အရာမျိုးတွေကို25ရက်နေမှာဆင်ကျင်အတူပြုဆိုင်ပေးပါဂျန်နေရက်တွေအားလုံးလှုပ်လို့ရပါတယ်အကျိုးပေးတဲ့အချိန်တွေကတော့မနက်ပိုင်းနော်7နာရီ18မိနစ်ကနေပြီးတော့9နာရီ40မိနစ်ပါပြီးစီအောင်လုပ်ပါနော်9နာရီ40မိနစ်ပါပြီးစီအောင်လုပ်ပါနေ့အားဖြင့်ပြောရတဲ့အခါနေ့လေတနာရီ30မိနစ်ကနေပြီးတော့ဟာလာ3နာရီ12မိနစ်အတွင်းမှာအရာရာ PC အောင်လုပ်ပါကတိုးတက်ခြင်းနဲ့ကံကောင်းခြင်းတွေရချင်တဲ့အတိတ်ကြောင့်ဖြစ်ပါတယ်နော်ဆရာကရေးပြပါတယ်အားလုံးတပတ်တာလို့အစင်ပြေအောင်မြင်စေရလို့ငါမိမိတို့အနေနဲ့အစင်ပြေအောင်မြင်စေရလို့ငါမိမိတို့ရကံကောင်းစေဖို့အတွက်နော်ဟုတ်လားအဝါရောင်ရှိတဲ့ကြိုးစားလေးအဲဆရာငယ်နာဆိုအဆောင်လက်ဖွဲ့လေးမှလို့ရတယ်ဗောနော်ဆိုတော့အဲနောက်တာနော်တကယ်လို့အဝါရောင်ရှိတဲ့တကယ်လည်းမှလို့ရပါတယ်နောက်တယ်ဆိုတာဟုတ်ဆရာအခုဘာဖြစ်တယ်ဆိုတာဟုတ်လားအသက်ကွဲနေတယ်တဲ့အမလေး
ဆိုတော့နော်အဝါရောင်ကျိုးလေးဖြစ်စေကမူအချိန်ကျိုးပဲဖြစ်ဖြစ်အဝါရောင်အစလေးဖြစ်ဖြစ်လက်ကင်မဝအဝါရောင်လေးဖြစ်ဖြစ်အဝါရောင်စစလေးကန်စလေးဆောင်းပြီးတော့လူရဟုတ်ပြုံဆောင်းမြင်ဟာလာအောင်မြင်အောင်ကြိုးစားနိုင်ပါတယ်တပတ်တာလုံးအစဉ်ပြေအောင်မြင်စေရအောင်ကအစဉ်ပြေစေရအတွက်မြတ်စွာဘုရားရှင်ကိုနော်ဥပမာတကူကြီးတဲ့မြတ်စွာဘုရားဇီဒီလေးကိုတော့ဘုရားရှင်ကိုရည်စူးလို့နွားလို့နှစ်ခွက်လှူပြီးတော့ဆူတောင်းလိုက်အောင်မြင်တိုးတက်သွားစီမှာအတေချာပဲဖြစ်တယ်ဘုရားတရားပုံမလို့ပေးပါအထူးသဖြင့်မေတ္တာစိတ်နဲ့မေတ္တာတုံးလေးများများယူပေးပါကအောင်မြင်သွားစီမှာအတေချာပဲဖြစ်တယ်ဒါကြောင့်အဆက်ဆက်ရရအောင်မြင်တိုးတက်ပါစေကြောင်းတင်းလာတွေအတွက်ဆူတောင်းပေးပါတယ်နော်လက်ရှိဒီတပတ်တာအတွင်းမှာအင်္ဂါသားသမီးတွေရဲ့ဖြစ်တည်တတ်တော့တပတ်တာကံကြမ္မာခေါ်စတန်းဟာဆိုရင်တော့အင်္ဂါသားသမီးတွေနဲ့လက်ရှိကာလအတိုင်းတရားအထူးစင်ကျင်တာကိုဆရာကမပြောခင်မှာကောင်းတာလေးနဲ့ဆက်လိုက်အောင်ကောင်းတာကိုလက်ရှိမှာအရာရာထင်ပေါ်ကြော်စောတက်တယ်နော်ဟာလာထင်ပေါ်ကြော်စောတာပေါ့စကားတော့မပြီးတော့ဘူးနော်ထင်ပေါ်ကြော်စောတက်တဲ့ကာလဖြစ်တယ်ဆိုတော့အထုသဖြင့်အနုပညာနဲ့ပတ်သက်တဲ့အရာတွေမှာထူးထူးခြားခြားကောင်းမွန်နေတာမျိုးကိုတွေ့ရတယ်နော်ဟာလာအနုပညာနဲ့ပတ်သက်လို့ထူးထူးခြားခြားကောင်းမွန်နေတာမျိုးကိုတွေ့ရတယ်ပကြီပပုဘေးတင်ပေရအဆုအကအရေးအတိနဲ့ပတ်သက်လို့တိတ်ကိုအာသာကောင်းမွန်စေတာအသေးချာပဲဖြစ်တယ်ဒါကြောင့်အနုပညာနဲ့ပတ်သက်လို့အင်မတန်ထွန်းတောက်အောင်မြင်တိုးတက်သွားစေမယ်ဒါကြောင့်မိမိဝါသနာပါတဲ့အဆုအကပကြီပပုဘေးတင်ပေရစံကြံတရုပ်ဆောင်အစိုးရကအရေးတီဒါမျိုးတွေကိုတကယ်ကိုလှုပ်ဆောင်ပါကပုံမအောင်မြင်တိုးတက်အစဉ်ပြေသွားစီမှာအားသေးကြပဲဖြစ်တယ်။နောက်တစ်ခုကနော်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဥနဲ့ပတ်သက်တာမျိုးတွေခေါင်းမူခေါင်းကိုက်မျက်စိနဲ့ပတ်သက်တာမျိုးတွေအမှုဝေတက်တဲ့ကာလဖြစ်တဲ့အတွက်ဂယုဆိုင်စင်ကြင်ပေးဖို့အင်္ဂါသားသမီးတွေလိုအပ်ပါမယ်နော်ဟုတ်လားဆူဆူဝါဝါအမျိုးသမီးတွေဂယုဆိုင်ပေးရမှာဆူဆူဝါဝါမရှိတော့ညာအမျိုးသမီးတွေအသွေးသားနဲ့ပတ်သက်လို့တော့ဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါမယ်ခင်ဗျာနော်ဆိုတော့ဒါအပြင်နောက်တစ်ချက်အနေနဲ့ကုဆတ်ယောဂမျိုးတွေဖြစ်တဲ့ဂယုဆိုင်စင်ကြင်ပေးပါနော်ဟုတ်ဆိုတော့နောက်တစ်ချက်အနေနဲ့ဒါကပါလေဆိုတော့အင်္ဂါသားသမီးတွေမှာလက်ရှိကာလအတိုင်းတာမှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အလုပ်အသစ်အပြောင်းလို့တဲ့သူတွေအလုပ်အသစ်ချာနေတဲ့သူတွေအလုပ်အသစ်ရရှိစေနိုင်တဲ့အသေးချာပဲဖြစ်တယ်နော်။သို့တော့နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့တွားလို့ကောင်းတယ်။သို့တော့ခရီးထွက်တာမျိုးဟာလားနယ်ဝေးမဟုတ်ပဲနော်အနီးအနားတွေဟာလားဖျားဘူးတွေအပျော်ပါးတွေခရီးထွက်တာမျိုးတွေတော့မကောင်းပဲပြပါခရီးတစ်ခုအသာနေတယ်နော်အထူးသဖြင့်အပျော်ပါးနဲ့ပတ်သက်လို့ဆင်ကြပြရမယ်အပျော်ကျူးလို့တောကပေးတတ်တဲ့ကာလပိုင်းခြားဖြစ်တတ်တဲ့ကာလဖြစ်တဲ့အပြင်ကိုပစံရွှေငွေပစ္စည်းပျောက်ချတာမျိုးအထမားတာမျိုးတွေဖြစ်တတ်တဲ့အတွက်အင်္ဂါလေးစင်ကြပေးပါနော်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အရာရာဥစည်းဥဆောင်ပြီးတော့အောင်မြင်ထွန်းတောက်အောင်လုပ်လိုက်ပါစတင်လုပ်တာတွေအလုပ်ကိုင်နဲ့ပတ်သက်လို့နော်အကျိုးပေးပါတယ်ဆက်ပစ္စည်းလုပ်ငန်းတွေအကျိုးပေးပါတယ်စာချုပ်လုပ်ငန်းတွေစမ်းစီစိတ်စဓာတ်ဆီဒီဇယ်အဆက်ရှိတဲ့လုပ်ငန်းတွေအကျိုးပေးတယ် online shop အဆိုရှယ်မီဒီယာနဲ့ပတ်သက်ရင်ထင်ပေါ်ခြင်းအထင်ရှိနေတဲ့အတွက်အင်္ဂါလေးအင်မတန်အားသာစေတာအသေးချာပေါ့ဗျာနော်ဆရာလူရုပ်ရှုံးအောင်ချဲလိုက်ပြီးတယ်ကျေးဇူးတင်ပါတယ်ဆိုတော့နောက်တစ်ခုကလက်ရှိမှာအထူးသဖြင့်နော်ယာဓုလုပ်ငန်းကိုင်နန်းနဲ့ပတ်သက်ပြီးယာဓုတိုးမယ်ဆိုပြီးယာဓုပြောင်းရမယ်ဆိုပြီးနာမည်ထွက်လာတာမျိုးတွေနာမည်ရရှိလာတာမျိုးတွေနေရာပေးခြင်းတွေဂျုံရမယ်ကာလာပိုင်းရှာဖြစ်တဲ့အပြင်ကိုလူငယ်တွေအရှိရေးမှာဟာလာလူငယ်တွေအရှိရေးမှာရှစ်တူသမီးရေးစားရရှိနိုင်ပါတယ်သို့တော့မိမိဟာဒုတိယမြောက်မှာဖူးစာရှင်ဖြစ်သွားတာမျိုးတွေအင်္ဂါသားသမီးတွေဖြစ်တတ်တဲ့အတွက်ဆင်ကျင်ပေးဖို့အဆင်ကျင်ပေးဖို့တော့မလိုဘူးပေါ့နော်တကြလို့ကိုလို့ကိုခံပေါ့နော်အဲဆိုတော့ဆရာတို့ကကလေးဆိုတော့မသိဘူးဆရာကနော်အခြေရင်းနဲ့ပတ်သက်လို့အထူးသဖြင့်အများနဲ့ပတ်သက်လို့အဖွဲ့အစည်းအသင်းဘွဲ့နဲ့ပတ်သက်လို့ဆွေမျိုးသားချင်းမိသားစုနဲ့ပတ်သက်ရင်တော့အဆင်မပြေဘူးကျန်တာတွေအားလုံးအဆင်ပြေတယ်ဟောအိမ်နွေးရေးပြဿနာတွေဖြစ်တတ်တဲ့အမေနဲ့အဖေနဲ့ဒါတာမျိုးကိစ္စတွေနဲ့ကိုမိမိအပေါ်နားလည်မှုလွဲတာမျိုးတွေကြုံရတတ်တယ်နော်အထူးသဖြင့်အင်္ဂါမျိုးသားတွေမျိုးသမီးကိစ္စတွေနဲ့ပတ်သက်လို့ဆွဆွဲတာမျိုးရိုးစွတ်တာမျိုးတွေကြုံရတတ်တယ်ဟာပဝင်းချင်းတပုတ်လေးလွန်ပြောခံရတတ်တယ်နော်ဒါပေမဲ့အပြင်မြင့်ရင်လေတိုက်မှာပါပဲကယူမဆိုင်ပဲစူးစမ်းရုံကန်သွားဖို့လိုအပ်တယ်။ OA ရှမ်းပြည်ပိုင်ဆိုင်ဖို့အတွက်ပြောဆိုလုပ်ကိုင်တာတွေအကျိုးပေးပါတယ်နော်။ဒါအပြင် online shop အထည်အလိုက်တို့နော်။ line ကနေပြီးတော့ online ကနေပြီးတော့ဟာလာရောင်းဝယ်ဖောက်ကားဆောက်လုပ်လုပ်ငန်းအားလုံးအကျိုးပေးတယ်။သို့တော့ဈေးဝါတုံးဆွဲတဲ့အခါဟာလာတောက်တဲ့အခါမှာဈေးဝါတွေမှတ်တတ်တယ်လွဲတတ်တယ်ဂယူဆိုင်ပေးပါနော်။ဂယူဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်။ဒါအပြင်နောက်တစ်ခုကအပောင်းအသင်းနေနဲ့ပတ်သက်လို့မျက်နှာပြရတတ်တယ်အားငယ်ရတတ်တယ်အားငယ်စီတဲ့အတွေးလွန်စီတတ်တဲ့ကာလဖြစ်တဲ့အတွက်စင်ကြင်ပေးပါနော်။အထူးသဖြင့်အချိန်ကြီးမှာသမီးကြီးသားတွေအနေနဲ့ကြိုးကျင်ထားကြိုးကျင်နေအိုးကျင်ထားအိုးကျင်ထိတကယ်တော့ပဲเนาะမိမိချစ်သူကြီးသားဟာအနီးဆက်တော့သူနဲ့အနေနီးတာမျိုးတွေကြောင့်မိမိရဲ့ချစ်သူကြီးသားရဲ့ဖောက်ပြန်နေတဲ့သတင်းတွေပြောတာမျိုးတွေဂျုံကတက်တာမျိုးဆွဆွဲတာမျိုးဂျုံကတက်တဲ့အတွက်အထူးပြုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ယာရုလုံငန်းခိုင်ငါစတင်ကျင်တဲ့လုပ်တွေကိုရဲရဲဝုံဝုံစတင်အကောင့်ထဲဖော်ပါအင်မတန်ကောင်းမွန်အားသာနမိတ်အတိတ်ယူဖို့အကောင်းဆုံးကာလအပိုင်းရှာဖြစ်ပါတယ်ငွေကြေးကနဲ့ပတ်သက်လို့တိထနိုင်ကြသွားနိုင်စရာဘာတစ်ချောင်းမှမရှိပါဘူးတိုးတော့ပစ္စည်းပစံတေချာတော့တိမ့်ထားဖို့လိုအပ်မယ်နော်ပျောက်ချတတ်တယ်ရိုးစွခံတတ်တယ်အထူးသဖြင့်အမျိုးသမီးကိစ္စတွေဆွဆွဲခံရတာမျိုးတွေကြုံရတတ်တယ်ဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်တယ်နော်ထို့အပြင်ဘယ်လိုပြောမလဲဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့စိုင်းပုတ်လေးရှိတာပေါ့ဆွေမျိုးများအိမ်မလာရလို့စိုင်းပုတ်လေးရှိတာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာနော်အပဝင်းချင်းနဲ့ပတ်သက်လို့တပုတ်လေးလုံးပြောတတ်တဲ့အလှူဒန်းနဲ့ပတ်သက်ရင်လှူပြီးကမှနောင်တရတတ်တဲ့အဖြစ်မျိုးတွေဖြစ်ရတတ်တဲ့အတွက်ဂယူဆိုင်ဆင်ကျင်ပေးဖို့နဲ့မလူခင်ကဆုံးဖြတ်ပြီးလှူပြီးတဲ့အခါမှာကြတိပြလှူဖို့လိုအပ်တာပေါ့
ဆက်ဆက်ရရငွေကြေးကံနဲ့ပတ်သက်ရင်နှိမ့်ချသွားနိုင်ကြတာဘာတကြောင်မှမရှိတော့ညအိမ်သုံးစရိတ်တွေလူမှုရေးကိစ္စတွေဘာသာရေးကိစ္စတွေအဖွဲ့အစည်းကိစ္စတွေအများနဲ့ပတ်သက်တဲ့ကိစ္စတွေကြောင့်ငွေကုန်ကြေးကြများတတ်ပါတယ်ထပ်ပြောပါမယ်အတွေးရခေါ်ရီအတွေးမလွန်ပါစေနဲ့အတွေးမှားတတ်ပါတယ်ရိုးစွတ်ခံရတတ်ပါတယ်နောက်တစ်ချက်ကအပေါင်းအသင်းမိတ်ဆွေအိမ်တွင်းရေးနားလည်မှုတွေတော်တော်လေးကိုလွယ်တတ်တဲ့ကာလဖြစ်တဲ့ဆင်ခြင်ပေးပါအလောင်းကစားနဲ့ပတ်သက်ရင်ဟုတ်လားရင်မောရတတ်တယ်စင်ကြေးပေးပါနော်အလောင်းကစားနဲ့ပတ်တိုင်းတော်တော်လေးကယူဆိုင်စင်ကြေးပေးရမယ်ဆိုတော့ခကြီးတော်နဲ့ပတ်တိုင်းရင်ပြည်တွင်းမှာညံ့ပါလေပြည်ပတွေပါတွေအကျိုးပေးပါလေလုပ်ငန်းနဲ့ခကြီးထွက်တာမျိုးတွေအကျိုးပေးပါလေစက်တူလုပ်ငန်းစီးပွားလုပ်ငန်းအကျိုးပေးပါလေဆက်ဆက်ရရအတွက်နော်ဟာလာဆိုတော့မတန်းွယ်ကောင်းပါလေခင်ဗျာနော်အိမ်မက်ခကြီးတွင်းပောက်တယ်ပြောတာလေအဲ့လိုကြီးမဆွဲပါနဲ့နော်ဒါအပြင်နောက်တစ်ချက်အနေနဲ့အကျိုးပေးတဲ့နော်အရာတွေတော့ဆရာကပြောပြီးသွားပြီနော်အကျိုးပေးတဲ့အရာတွေအပြင်ကိုနောက်တစ်ချက်ကနေသားတွေအနေနဲ့ဟုတ်လားမိမိတို့အနေနဲ့တနင်္လာသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေအကျိုးပေးပါတယ်ဒါအပြင်တနင်္ကိုနေသားသမီးတွေနဲ့တွဲဖက်လုပ်ရင်အကျိုးပေးနိုင်တော့ကာလာပိုင်းချဖြစ်တယ်เนาะမြောက်ဆူဆူရက်တွေစင်ကြင်ပေးပါเนาะစတဲ့ပြည့်လုပ်တဲ့အခါမှာမကောင်းပါဘူးခင်ဗျာเนาะတောက်ကြသားသမီးတွေနဲ့တွဲဖက်မလုပ်ပါနဲ့ညံပါတယ်တို့အပြင်မိမိဖြစ်ရှင်တဲ့ဆန္ဒတွေကိုနှုတ်ကနေထုတ်ပြောလိုက်ရင်လွဲသွားတတ်တဲ့ကာလာဖြစ်တဲ့အတွက်ဂယူဆိုင်စင်ကြင်ပေးဖို့လိုအပ်ပါမယ်ခင်ဗျာเนาะဆိုတော့လက်ရှိမှာအဆက်အသွယ်ကောင်းနေရရှိလာမဲ့ကာလာပိုင်းချဖြစ်တယ်လုပ်ငန်းရာထူးနဲ့ပတ်သက်လို့တမဟုတ်ချင်းပြောင်းလဲသွားတာမျိုးတွေဖြစ်တတ်တဲ့အဖြစ်ကိုအလုပ်ရာထူးဆုံးဖြတ်ချက်မှန်ကန်စွာဆုံးဖြတ်ပြီးလို့ကောင်းသောကာလာပိုင်းချဖြစ်ပြီးတော့ဟောနေဝေးကတာသမီနဲ့ပတ်သက်လို့ဆွေမျိုးနဲ့ပတ်သက်လို့တည်င်းကောင်းနေရရှိစီမှာအသေးချာပဲဖြစ်ပြီးပြောစရာခြွင်စရာတည်င်းတွေလည်းကြားရတက်ပြီးတော့စုံပါပြီသားမိသားစုဝင်တဦးတယောက်ကိုအိမ်မက်မတ်တဲ့အခါမှာထိုးသူအတွက်နော်ဟာလာမိမိအိမ်မှာအလူဒါနတစ်ခုခုကိုပြုလုပ်လိုက်ပါကအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအသေးချာပဲဖြစ်တယ်။အိမ်တော်ကြီးနဲ့ပတ်သက်လို့မိတ်ဆွေပေါင်းသင်းရင်းတွေရဲ့ဆနောက်ကြီးစဲမှုတွေအကြောင်းပြဿနာရှုတာတက်တယ်ပြီးတော့မျက်နှာရှင်းဆိုင်ကိုတယောက်နဲ့တယောက်နော်ဟုတ်လားဟိုမျက်နှာရှင်းဆိုင်ကိုတယောက်နဲ့တယောက်ဟိုခြာနဲ့ဟာလားခြာနဲ့သွားလို့ပဲဖြစ်တတ်တယ်နော်တယောက်နဲ့တယောက်ဖူပေါက်ဖြစ်တတ်တယ်မျက်နှာရှင်းဆိုင်ကိုနင်လားငါလားဒီလိုမျိုးတွေဖြစ်တတ်တဲ့အတွက်ဟာလားပလာတာရိုက်တတ်တဲ့အတွက်စင်ကြေးပေးဖို့လိုအပ်ပါတယ်ဆိုတော့ဒါအပြင်နောက်တစ်ချက်အနေနဲ့အပေါင်းသင်းဆွေမျိုးသားချင်းနဲ့ပတ်သက်လို့မိမိတို့ရဲ့အကြံစီအတွေးခေါ်တွေတိုင်မြင်တာလည်းမကောင်းဘူးဟုတ်လားတွေးထွက်တန်ယူအတိတ်နမိတ်တွေလည်းမျက်စိရှိမှမြင်ရတတ်တဲ့အတွက်စင်ကြေးပေးပါခကြီးမထွက်ပါနဲ့နည်းနည်းလေးကြံ့ကြာဟန်တာတတ်တယ်နော်လက်စစ်ပစ္စည်းတွေအိမ်သုံးပရိဘောကပစ္စည်းတွေဝင်တတ်ပါတယ်သိကောင်းပါတယ်နော်ဆိုတော့အိမ်မက်ထဲမွေကိုက်ခံရရင်ကောင်းလားမကောင်းပါဘူးခင်ဗျာနော်ဆိုတော့နောက်တစ်ချက်အနေနဲ့အရာရာအစဉ်ပြီးအောင်မြင်စေဖို့အတွက်လုပ်ငန်းကိန်းနဲ့ပတ်သက်ရင်မိမိအမည်ခံလုပ်လိုက်ပါကပို့မို့တိုးတက်မယ်နော်လူငယ်တွေရှိသေးမှာရှစ်သူရီးစားနှစ်ဦးနှစ်ယောက်ဟာလားရရှိတတ်တဲ့ကာလအမျိုးတဦးရပြီးဒုတိယမြောက်မှာပူဇော်ပေါ်တာမျိုးပြောဖြစ်တတ်တယ်ဟုတ်စစ်စမင်္ဂလာလက်ထက်ရက်မြက်ရွေးကျင်တပါဆိုကောင်းပါတယ်မင်္ဂလာပြုလို့ရပါတယ်မင်္ဂလာပြုဖို့လည်းအဲအခါကြီးမများနဲ့နော်ကြီးများရင်အပြိုကြီးလူပြိုကြီးဖြစ်သွားတတ်တယ်နောက်ကြတော့မှဆရာယောက်ျားလူရှင်လို့ဆိုတာလာတာတချို့ကနော်အတံမျိုးတွေကြီးတယ်နော်အဲဆိုတော့ဒီလိုမျိုးတွေဟိုဖြစ်တတ်တယ်လို့ဆရာကအကြံပေးပါတယ်နော်အဲဆိုတော့နောက်တစ်ချက်အနေနဲ့ဟုတ်ကဲ့ပါနော်ဘာသာရေးနဲ့ပတ်သက်လို့အင်မတန်ပြီးဟောလာအိမ်မှာဖရတရားပုံမှုပို့လို့ရင်ကန်စတာထောက်ပံ့နေရရှိစေတာအသေးချာပဲဖြစ်ပြီးတော့နော်ဟုတ်လားအထူးသဖြင့်အရာရာလူရမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာဟုတ်လားအစင်ပြီးအောင်မြင်စေရန်အတွက်အစိမ်းရောင်းလို့နော်အစိမ်းရောင်းလို့နော်ခဲရောင်းလို့ဝစ်စင်သွားပါကအောင်မြင်သွားပါလိမ့်မယ်သို့တော့ဘာလို့လို့အဖြူရောင်အသားရောင်ကိုတော့ဆင်ကျင်ပြီးဖို့လိုအပ်ပါတယ်နော်ဟုတ်လားဆိုတော့အင်္ဂါသားသမီးတွေနေနဲ့ဒီရက်တပတ်တာလုံးမှာနော်ဟုတ်အကျိုးပေးတဲ့နေဟာဆိုလို့ရှိရင်အရန်ကန်အဟားလျော်ဆိုတော့ကောင်းမွန်စေတဲ့အရက်ကတော့ရန်အနေနဲ့ဆိုရင်20နဲ့ဟုတ်လား20နဲ့4ရက်နော်28ရက်နေရအင်မတန်အားသာစေပြီးတော့25ရက်နေကိုတော့နည်းနည်းလေးလောလောလတ်လတ်ဆုံးဖြတ်တွေးဆောင်တာမျိုးတွေအကျိုးမပေးပါဘူးခမရနော်ဆိုတော့ OA ရှမ်းပြည်လုပ်ငန်းကိန်းကရောင်းဝယ်ပြောင်းရွှေ့အားလုံးအဆင်ပြေစေတယ်နော်အိမ်တွင်းရင်ညံ့ပါတယ်ဆိုတော့အဆက်ဆက်ရရအောင်မြင်စေရန်လုပ်ငန်းဟုတ်လားရရအနေနဲ့လိုရာမှုပြုမှုဆောင်ရွက်တဲ့အခါဟုတ်လားဟိုဘလိုရာမျိုးကိုဆောင်တင်လဲဆိုတော့လိုရာမှုပြုမှုဆောင်ရွက်တဲ့အခါအောင်မြင်အဆင်ပြေစေရန်အလုံးကမိမိအိမ်ကဟုတ်လားမိမိအိမ်ကဟုတ်လားအိမ်ရှမ်းပေါက်တော့မဟုတ်တကားပေါက်လေးနာရောက်တဲ့အခါမှာနော်နတ်မြတ်နှကောင်အိမ်ဆောင်နတ်ဟုတ်လားဝိုင်းဆောင်နတ်တော့မဟုတ်ကိုဆောင်နတ်ကိုမြေတားပို့တာမျိုးကအကောင်းဆုံးနဲ့အထွန်းတောက်ဆုံးနဲ့အအောင်မြင်ဆုံးဖြစ်ပါတယ်နော်ရေရေဟာပတ်စံတစ်ချက်မှမကုန်ပါဘူးနော်ဆိုတော့အရာရာအစီအပြေစီရန်မိမိတို့လုပ်ငန်းကင်ကန်းနေလုပ်တဲ့အခါမှာမနက်9နာရီကနေပြီးတော့7နာရီ15မိနစ်အတွင်းမှာပြီးစီအောင်လုပ်ပါနေ့လည်းအချိန်ဆိုလို့ရှိရင်တော့တနာရီ40မိနစ်ကနေပြီးတော့2နာရီ23မိနစ်အတွင်းမှာပြီးစီအောင်လုပ်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ရရှိစေပြီးတော့စင်ကြရမယ့်နေသားတွေအနေနဲ့ဂျာစာပေးသားသမီးတွေတောက်ကြသားသမီးတွေနဲ့တွဲဖက်လုပ်တာညံ့ပါတယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့နော်အဆက်ဆက်ရရတပတ်တာလုံးအစီအပြေအောင်မြင်စီရန်အတွက်မိမိအိမ်ကနော်ဟာလာမိမိအိမ်ကစွန့်ရလို့ပေါ့အယုတ်အဟောင်းတွေဇီးကွက်ယုတ်အဟောင်းတွေဆင်ယုတ်အပြက်တွေအကျိုးအပက်အယုတ်တွေခလေးစောတဲ့အယုတ်အဆုတ်တွေဒါမျိုးတွေရှိရင်ချာပွေစွန့်လိုက်ပါကအောင်မြင်တိုးတက်ပြီးတော့အဆက်ဆက်ရရကန်စတမာရဲ့အထောက်ကပတ်နေရရှိစေမှာအတေချာပဲလို့ဆရာကပြောခြင်းနဲ့
ဒါကတော့အင်္ဂါသာသမီတွေအတွက်ရှောင်ရံဆောင်ရံဖြစ်ပါလေသာသမီတွေနည်းနည်းကျမ်းမာရေးအထူးကိုယူဆိုင်ပေးစီလိုပါတယ်ကျမ်းမာရေးနဲ့ပတ်သက်လို့ယူဆိုင်ဆင်ခြင်ပေးစီလိုပါတယ်ကျမ်းမာရေးအတော်ညံ့ပါတယ်ဆိုတော့ကျမ်းမာရေးနဲ့ပတ်သက်လို့ပုံမူပြီးတော့ကယူဆိုင်ဆင်ခြင်ပေးရပါမယ်ထို့အပြင်အတွေးတွေလည်းမလွန်စေဖို့လိုအပ်ပါတယ်နော်စိတ်တွေမတီးမငြိမ်ဖြစ်တာမျိုးတွေဖြစ်တတ်တဲ့ကာလပိုင်းရှာမျိုးဖြစ်တတ်တဲ့အတွက်ဘုဒ္ဓခုရောက်သာသမီတွေဒီကာလမှာကျမ်းမာရေးကယူဆိုင်ပေးပါလို့ဆရာကထားလောက်ပါတယ်လက်ရှိဟာအကန်စာတာရဆိုရင်အခက်အခဲတွေများစွာကြုံတွေ့နေရတတ်ပြီးတော့ဟုတ်လားကန်စာတာဆိုတာစိုးကမှစုကောင်းရင်လဲတောင်းဆိုသလိုပေါ့နော်အဲဒီလိုမျိုးဖြစ်နေတတ်တဲ့ကာလဖြစ်ပါလေနော်ဆိုတော့ဗုဒ္ဓဘုရားဥဒသမီးတွေနဲ့အဆတ်ဆတ်ရရမိမိအမိခံမလုပ်ပါနဲ့အာမမခံပါနဲ့ဂယုဆိုင်ဆင်ကျင်ပေးပါအိုအိမ်ရှမ်းမြေရောက်နာဝဲတာပြောင်းနာရွှေ့တာဆောက်တာလုံးဝတစ်ခုမှမကောင်းပါဘူးအပေါင်းအသင်းသာသမီးတပည့်လက်သားနဲ့ပတ်သက်လို့တစ်ခုမဟုတ်တစ်ခုစိတ်ညစ်ရတာမျိုးငွေကုန်ကြေးကြများရတာမျိုးဖြစ်တတ်ပါလေဂျမ်းမိုင်းနဲ့ပတ်သက်လို့ဘာမှမလုပ်ချင်မကန်းရှင်စိတ်လေလွင်တာမျိုးတွေချုပ်တီးကြက်တဲနေတာမျိုးတွေလေနဲ့ပတ်သက်တာတွေဝါရုံနဲ့ပတ်သက်တော့ရာမျိုးတွေစင်ကြီးကယူဆိုင်ပြီးဖို့လိုအပ်ပါတယ်နောက်တစ်ခုကဖျားရှင်ကဘာမှမလုပ်ဘဲခေါင်းလောင်းတန်လို့မကြာခဏကြာတာဘာဖြစ်လို့လဲကောင်းတာပေါ့ဗျာနော်ဆိုတော့နောက်တစ်ချက်ကအထူးသဖြင့်မိခင်ဖခင်နဲ့ပတ်သက်လို့အကူညီပေးရင်ကန်စာတာပုံမကောင်းမွန်လာစေမှာအသေးချာပဲဖြစ်တယ်နော်ပညာရေးနဲ့ပတ်သက်လို့အင်မတန်ကြိုးစားအောင်မြင်ထွန်းတောက်စေမှာအသေးချာပဲပညာရေးကံတော့ကောင်းတာပေါ့ငွေကြေးကံနဲ့ပတ်သက်ရင်အထူးဆင်ញင်ပြရမှာကတာသမိကြောင့်ငွေကုန်ကြေးကြအများရတတ်တယ်တပည့်လက်သားလူလိမ့်ခံရတတ်တယ်ဆင်ញင်ပြဖို့လိုအပ်ပါတယ်เนาะဆိုတော့ငွေကြေးကံနဲ့ပတ်သက်ရင်စုံအတတ်ပညာမကောင်းတဲ့ပညာရက်တွေတိုက်ခိုက်ခြင်းခံထားရနိုင်တဲ့အတွက်ဆင်ញင်ပြဖို့လိုအပ်ပါတယ်ဘုဒ္ဓဘုရားတာသမိကဲရှင်းပြီးတော့ကြပါအောင်เนาะနောက်တစ်ခုအထူးသဖြင့်အလုပ်ကိုင်းနဲ့ပတ်သက်ရင်လုပ်ငန်းတူရာထူးတူတွေရဲ့မနာလိုဆုံးအောင်လဲအတက်ပညာလောကီရေးရာပညာရက်တွေနဲ့အတိုက်ခိုက်အပြူစားခြင်းမျိုးခံရတတ်တဲ့အတွက်အထုဆင်ခြင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်ဆိုတော့ဗုဒ္ဓဘုရားဥဒသမီးတွေနဲ့မကောင်းတဲ့အတက်ပညာရက်တွေဟောဗုဒ္ဓဘုတိုက်ဆက်ဆိုရင်တော့တိုက်ကပြန်တိုက်တာမျိုးတွေကျွန်တော်တည်းအတွက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်မှန်နေတယ်ကျေးဇူးတင်ပါတယ်အိုအိရှမ်းမျိုးဝင်တာမကောင်းပါဘူးလင်မယားတွေရဲ့အပူဟာလာဂျာတုံးကြမဝင်ကောင်းဘူးဆိုတဲ့အတိုင်းပဲအပူတွေကိုဟောဖြစ်ပါတယ်နော်ညံ့ပါတယ်ဆိုတော့ဒါအပြင်လူငယ်တွေအခြေအနေမှာတော့အဆိုးမရှိပါဘူးเนาะအဆိုးမရှိပါဘူးစစိုးဝါဘာမှမရှိပါဘူးထို့အတူပဲအပြောအဆိုနဲ့ပတ်သက်လို့ကောင်းမွန်ပါတယ်အောင်မြင်ပါတယ်ဘာသာရေးနဲ့ပတ်သက်လို့လို့ရင်ပိုမိုကန်စာတာရဲ့အထောက်ပံ့တွေများစွာရရှိစေတဲ့အများနဲ့ပတ်သက်လို့အကျိုးပေးပါတယ်ဖရာဘုခရီးထွက်တာမျိုးဟာပိုမိုတင့်တော်ကောင်းမွန်စေပြီးတော့เนาะဒီမှာမပြောမရှင်စိတ်ညစ်တဲ့အခါအကောင်းဆုံးအနေနဲ့ကခရီးထွက်တာမျိုးတွေဖရာဘုသွားတာမျိုးတွေလှုပ်လိုက်ပါကအောင်မြင်တိုးတက်ပြီးတော့အဆင်ပြေစီမှာတည်ကြပဲဖြစ်တယ်ဆိုတော့เนาะမိဘတွေကိုဟာလာဘယ်လိုပြောရမလဲတခုခုဝယ်ပြီးတော့ကတော့တာမျိုးယူကျိုးတောင်းမှန်တာမျိုးတွေလောက်လာရင်လည်းကန်စာတာပွင့်လန်းတိုးတက်စီမှာအသေးချာပဲဖြစ်တယ်။ဆက်ပစ္စည်းတွေဝင်တတ်ပါတယ်အကျိုးပေးပါတယ်။ဆက်ပစ္စည်းတွေအစားအသောက်လုပ်ငန်းတွေအကျိုးပေးပါတယ်နော်။ဒါအပြင်အပြောအဆိုနဲ့ပတ်သက်လို့အကျိုးပေးပါတယ်။ဆရာသမားအကြီးအကဲဆွေမျိုးတွေရဲ့အကူအညီကိုများစွာရရှိစေပြီးတပည့်လက်သားတွေရဲ့တောကပေးခြင်းယာတုတူတွေရဲ့အတိုက်ခိုက်တွေကြုံရတတ်တဲ့အတွက်ဆင်ញင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်။ဒါအပြင်ဟာလာအိမ်တော်ကြီးနဲ့ပတ်သက်လို့စူစူဝါဝါပါမှမရှိလာပါဘူး။နဘုကအဆက်အသွယ်ပြတ်နေသူတွေပျောက်တော့သူချာလင်တွေ့နိုင်ပါတယ်တိုက်ရိုက်တော့မတွေ့နိုင်မဲနဲ့အဆက်အသွယ်တတင်းတက်တဲ့အကြရတတ်တော့ကာလာဖြစ်ပါတယ်ခင်ဗျာနော်လက်လွန်လာတဲ့ငွေကြေးတွေနဲ့ပတ်သက်လို့အတိုက်ခိုက်ဒီကိုငွေနဲ့ကိုပြန်တိုက်ခိုက်ခံရတတ်တဲ့အတွက်ငွေရှိတာမကောင်းဘူးပေါ့ဘုဒ္ဓကုရဟုတ်တယ်ဟာဆိုတော့ OA ရှမ်းမြေနေနဲ့ပတ်သက်တာတဲ့အခါလုပ်ငန်းကိန်းကအဆိုင်နေနဲ့ရောက်မကောင်းတော့ဘူးလားလက်ပိတ်နေလား OA ရှမ်းမြေနဲ့ပတ်သက်လို့ကြံ့ကြာဟန်တာနေသလားဟောဆိုင်ဒါမျိုးတွေနဲ့ပတ်သက်ရင်တပည့်လာသားတို့မဟုတ်ယာတုတူတွေတိုက်ခိုက်ခြင်းတွေကြုံရတယ်လို့ဆိုပေဆရာကအကြံပေးလိုပါတယ်။နောက်ကန်စာတာလည်းအားနေနေတဲ့ကာလဖြစ်လို့ပါ။ဆိုတော့နောက်တစ်ချက်အနေနဲ့အထူးသဖြင့်ဆွေမျိုးသားချင်းတွေအထောက်ပံ့အကူအညီတွေရရှိစေနိုင်တဲ့ညီအကိုမောင်နှမတွေရဲ့တည်ငြိမ်ကောင်းလေးကြားရတတ်တယ်။ဟောညီအကိုမောင်နှမတွေရဲ့အခက်အခဲအဆင်မပြေမှုတွေကနေပြီးတော့အဆင်ပြေတာမျိုးတွေကြားရတတ်တဲ့ကာလဖြစ်တယ်။ငွေကြေးကံနဲ့ပတ်သက်ရင်ငွေကံကောင်းပါတယ်။နောက်ဘလောက်ပဲကြက်တဲ့ခက်ခဲစီကမှုအလိုလိုအဆင်ပြေအောင်မြင်ပြီးကူညီမဲ့သူပေါ်လာစီမှာအသေးချာပဲဖြစ်တယ်။နောက်တစ်ခုကဟောမင်္ဂလာဆောင်တည်င်းလေးမိတ်ဆွေရင်းနေရဲ့เนาะဟာလာအလူတည်င်းလေးဒါမျိုးတွေကောင်းချင်းမင်္ဂလာဖျားဖျားနဲ့ပြည့်စုံစီတဲ့အရာမျိုးတွေတွားရောက်လုတ်ဘူးတွားတာလုတ်လိုက်တာမျိုးတွေအကျိုးပေးပါတယ်เนาะပုတ္တခုရောက်တာသမီးတွေအဖွဲအစီအတင်းအဖွဲဘာသာရေးနဲ့ပတ်သက်လို့အများနဲ့ပတ်သက်လို့ဟာလာဒါမျိုးတွေနဲ့ပတ်သက်လို့အကျိုးပေးအောင်မြင်တိုးတက်လာစီတာတည်ကြပဲဖြစ်ပြီးစာချုပ်စာတမ်းကိစ္စတွေစာရေးကိရိယာကွန်ပျူတာစာစီစာရဲ့အစရှိတဲ့လုပ်ငန်းတွေတကယ်ကိုအဆင်ပြေအောင်မြင်တိုးတက်ပြီးတော့ဟာလာကြောက်တို့เนาะကိုယ်ရနော်အဆိုင်တို့အဆရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်လို့မွေးတာမျိုးတွေစားတောက်ကုန်ရောင်းဝယ်ရေးတွေဆက်ပစ္စည်းရောင်းဝယ်ရေးတွေအကျိုးပေးတော့များလဲလက်ရှိမှာအလှပရေးရနဲ့ပတ်သက်ရင်မပြင်းစင်မချဲခြင်းမလှပခြင်းမလိမ့်ချဲခြင်းတတ်တော့ကာလဆက်ဆရာလို့ပေါ့ original short short မလျှော်ရင်တော့မပြင်းစင်တတ်တော့ကာလပိုင်းရှာဖြစ်ရတတ်တယ်ခင်ဗျာနော်ဆိုတော့နောက်တစ်ခုကအထူးဟိုဘယ်လိုပြောရမလဲမိမိအနေနဲ့လက်ရှိမှာ
ရှင်ဘာထဲမှာမြူတိတ်နေရတတ်တယ်ပြောခြင်းမြင်မဲ့လည်းပြောအားမတာတာမျိုးတွေเนาะဖြစ်ရှင်တဲ့ဆန္ဒအတိုင်းမဖြစ်လေတာမျိုးအလိုလိုမိမိကိုယ်တိုင်ကအရာရာကိုစိတ်မကြည်မလင်ဖြစ်နေတာမျိုးတွေကြုံနေရတတ်တယ်ကာလာဖြစ်တဲ့အတွက်အရာရာညံ့ရင်ကိုယ့်ရဲ့ကံစတဟာညံ့နေတယ်လို့ပဲဆရာကအကြံပေးလိုတာပေါ့ဆိုတော့အထူးသဖြင့်တောင်ဘက်ဆူဆူအရက်တွေကိုခရီးမထွက်ပါနဲ့တွဲဖက်မလုပ်ပါနဲ့အဲဂျန်တဲ့အရက်တွေကတော့ဂျန်တဲ့အရက်တွေအားလုံးကောင်းပါလေနော်ဟလာဒါအပြင်နောက်တစ်ခုအနေနဲ့အကျိုးပေးတဲ့ဟလာနေသားတွေတွဲလုပ်တဲ့နေသားတွေဟာဆိုရင်တော့တောက်ကြသားသမီးသို့မဟုတ်ဂျာစာပရိသားသမီးတွေနဲ့တွဲဖက်တောက်ကြသားသမီးသို့မဟုတ်တနင်္လာသားသမီးတွေနဲ့တွဲဖက်လို့ရအစီအပြေမယ်နော်ဗုဒ္ဓဖူးဗုဒ္ဓဖူးချင်းတွဲဖက်မလုပ်ပါနဲ့ဒါအပြင်တနင်္ကလေးတွေရဲ့စိတ်အနှဲငယ်တော့ကပေးခြင်းမျိုးတွေကြုံရတတ်တဲ့ကာလဖြစ်ပြီးတော့အယားအစင်မပြေလက်ပိတ်နေမိမိအိမ်ထဲမှာရှိတဲ့ဗုဒ္ဓဖူးသားသမီးသူမဟုတ်ကျမ်းမာရေးမြတ်နေတယ်ဆိုလို့ရှိရင်ဗုဒ္ဓဘုရားသမီးသူမဟုတ်စန္ဒီသားသမီးတဦးတယောက်ကိုညာအိတ်ညာနေအပြင်ထွက်အိတ်ခိုင်းလိုက်ရင်ကန်စာတာကောင်းပြီးတိုးတက်လာစေပါလိမ့်မယ်ဆိုတော့ရွှေဝင်လာအကျိုးမပေးပါဘူးလဲလေရွှေလူဝင်လာအကျိုးမပေးပါဘူးเนาะချိန်နှစ်ချောင်းမှမကဘူးဝတ်တော့ပါအဝင်မှာတော်တဲ့အတွက်ဒါတွေပေါ့เนาะဗုဒ္ဓဘုရားနံနေပေါ့ရလာဝဒါတွေအဝင်လာအကျိုးမပေးပါဘူးเนาะဟာလာဆိုတော့ဗုဒ္ဓဘုရားဒီလညံ့ကိုညံ့နေလို့ပါခင်ဗျာเนาะဆိုတော့ဒါအပြင်ဟာလာအတူတူပဲအဆဆရရအောင်မြင်စင်ပြေစီရန်အတွက်အကျိုးပေးတဲ့အယောင်နေနေနဲ့ဆိုရင်တော့ဟာလာကြက်သွေးရောင်အစိမ်းရောင်အပန်းရောင်တွေဟာအကျိုးပေးစေပါတယ်ခင်ဗျာနော်အကျိုးမပေးတဲ့အယောင်နေနေနဲ့ဆိုရင်တော့ဆွမ်းနဗုဒ္ဓဖူးနံညံ့နေတာပဲညံ့တာပဲအဝါရောင်ရွှေဝါရောင်ညံ့ပါတယ်ဆိုတော့အပေါင်းအသင်းနေမိတ်ဆွေတွေရဲ့လူရင်တတားမျိုးတပည့်လက်သားတွေရဲ့ဆင်ကျင်ပေးပါကိုဝင်ဆောင်မျိုးသမီးဗုဒ္ဓဖူးရောင်တာသမီးတွေပါရင်အထူးဆင်ကျင်ပေးဖို့လိုအပ်ပါတယ်ဆိုတော့အယားရအောင်မြင်တိုးတက်ခြင်းတွေရရှိစေဖို့အလုံးကနော်အရာရာအောင်မြင်အစဉ်ပြေတိုးတက်ခြင်းတွေရရှိစေရန်အတွက်လိုရာမှုပြုမှုဆောင်ရွက်တိုင်းမှာ25ရက်26ရက်30ရက်တွေဟာအကျိုးပေးအောင်မြင်စေတယ်အကျိုးပေးတဲ့အချိန်ကြီးအနေနဲ့ဆိုရင်တော့မနက်09:15မိနစ်ကနေပြီးတော့နေ့လယ်17:30အတွင်းပြီးစီအောင်လုပ်ပါကအောင်မြင်ပြီးတိုးတက်ပြီးကန်စတာရဲ့အထောက်ပံ့ကောင်းတွေရရှိစေမှာတေချာပဲဖြစ်တယ်နော်ဆိုတော့တိုးတက်အောင်မြင်အစဉ်ပြေစေရန်လို့ငါနော်ဟုတ်လားအဆောင်ရည်ရအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့မိမိရဲ့လက်ထဲမှာဘောပင်အပြာရောင်ပဲဖြစ်စီဘာရောင်ပဲဖြစ်ဖြစ်ပေါ့နော်ဘောပင်လေးတစ်ချောင်းစောင့်ပြီးတော့ပြောဆိုလောက်ကရင်အောင်မြင်သွားတာမျိုးရရှိပါလိမ့်မယ်ဆိုတော့ကျမ်းမာရေးကောင်းစေဖို့အတွက်အလုံးကမြတ်စွာဘုရားမှာရေတက်ညွန်တက်ပေးပါအတက်က30ဆို30နဲ့တစ်ခွက်အတက်က31ဆိုရင်30နဲ့နှစ်ခွက်ရေတက်ပေးဒါမျိုးရေတက်စီစွန်တက်စီလှူပြီးတော့အစိုးညာတွေကိုမွေးနေမှာဖြည့်ဖြောက်လိုက်ပါနော်တလားတလားအစဉ်ပြေအောင်မြင်စေရအောင်ကဒီရက်တစ်ပတ်တာလို့အစဉ်ပြေအောင်မြင်စေရအောင်ကတာကောင်းခြင်းတွေရရှိစေရအလုံးကမိမိဝက်တခါဝက်အဝက်အစားလေးကိုမိမိတက်ဆွတ်တဲ့စင်ရဲတော်သူကိုငွေ2000ကျပ်နဲ့အတူတွဲထပ်ပြီးတော့စွန့်ကြဲပေးကမ်းလိုက်ပါဒါဆိုရင်ကံကောင်းခြင်းတွေတမဟုတ်ခြင်းရရှိစေပါမယ်เนาะအရင်ညံ့နေတဲ့ဆိုချွေတွေပါတယ်တစ်ခုခုရောင်းထုတ်လိုက်ပါဒါဆိုရင်ကောင်းလာပါလိမ့်မယ်เนาะဒါကြောင့်အဆက်ဆက်အရာရာဗုဒ္ဓဖူးရာဦးတာသမီးတွေအနေနဲ့เนาะဟုတ်လားဟိုဘယ်လိုပြောလဲကံကောင်းမှုတွေရရှိပြီးတိုးတက်အောင်မြင်ပါစေကြောင်းဆရာငယ်ဆုတောင်းပေးခြင်းနဲ့ဇာတာပိတာသမီးတွေအနေနဲ့เนาะနိုဝင်ဘာလ2022နိုဝင်ဘာလ17ရက်ပိုင်း23ရက်နေ့ကနေပြီးတော့လကုန်အထိဖြစ်တည်တတ်သောတပတ်တာကန်စာတာကန်ကြမာဟောစရန်ဟာဆိုရင်တော့ဂျာစာပိသသမီးတွေကလက်ရှိကာလအပိုင်းရှာရနော်မိမိတို့အနေနဲ့လက်ရှိကာလအရဖြစ်ရှင်တဲ့အရာတွေကိုစိတ်ကူးယဉ်နေတာမျိုးထက်ဖြစ်အောင်လုပ်လိုက်ရင်အောင်မြင်အစဉ်ပြေတိုးတက်သွားမယ်ဆိုတဲ့ကာလအပိုင်းရှာမျိုးဖြစ်တဲ့အတွက်ဖြစ်ရှင်တဲ့အရာတွေဖြစ်လို့တဲ့အရာတွေကိုစိတ်ကူးယဉ်မနေနဲ့ဖြစ်အောင်သာလုပ်လိုက်ရင်အစဉ်ပြေအောင်မြင်တိုးတက်သွားစီမှာအတိအကျပဲဖြစ်တယ်နော်ထို့ပြင်နောက်တစ်ချက်အနေနဲ့ဂျာစာပိသသမီးတွေကလက်ရှိမှာဗညာရေးနဲ့ပတ်သက်လာတဲ့အခါကြကြဝုံဝုံစူးစမ်းအောင်မြင်အောင်တိုးတက်အောင်စွမ်းဆောင်ကြပါပုံမှုပြီးတော့အထောက်ပံ့တဲ့မိမိကိုနေရာတစ်ခုရရှိလာအောင်အဲမိမိဝါသနာပါသောအရာမျိုးကိုရရှိအောင်လုပ်ပါကပုံမှုအောင်မြင်တိုးတက်စီမှာအသေးချာဖြစ်ဖြစ်တယ်ချက်ပြီးကြကြပါအောင်ခင်ဗျာနော်ဆရာငယ်ပါအဲဆရာငယ်ရဲ့ပေတင်ဟောစရန်တွေကိုဆရာငယ်ပေတင် Facebook Page မှာလည်းတိုက်ရိုက်ကြည့်ရှုနိုင်ပါတယ်နော်ဆရာရဲ့ရုပ်ရှော့ရှော့တွေလည်းကြည့်လို့ရတာပေါ့ဆိုတော့ဒါအပြင်နောက်တစ်ချက်အနေနဲ့ဟုတ်အရာရာကတော့အတိုက်အခိုက်အဖြစ်အနှောင့်တွေကတော့ကြုံရမှာကတော့ရှိရမှာကတော့ရှိစမဲပဲဗျာနော်သို့တော်ညာလေကြစားပြီးသားသမီးတွေလက်ရှိကာလမှာရဲရဲဝုံဝုံနဲ့ဓာတ်သွားခဲ့တော့စုချထမြောက်လို့ပါကိုကိုလာတိုက်ရင်လဲကိုကပြန်ကာကွယ်နိုင်တယ်လို့အသုံးချလို့ရတော့ကာလာပိုင်ရှားမျိုးဖြစ်အောင်ရဲရဲဝုံဝုံဦးစည်းဦးဆောင်လို့ပါလုံမကန်ကန်နဲ့ပတ်သက်ရင်မိမိအမည်နာမခံလို့ပါရဲရဲဝုံဝုံပြောဆိုလို့ပါဘယ်လိုပြောမလဲဖြစ်မြောက်အောင်ဖြစ်ကိုဖြစ်ရမယ်ဆိုတဲ့တန်တိတ်တံမျိုးနဲ့အခြားလုံရင်အောင်မြင်တိုးတက်သွားစီတာအတိအကျပဲဖြစ်တယ်နော်ထို့အပြင်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါဂျာစာပိသသမီးကလက်ရှိမှာအစစ်အမြစ်နဲ့ပတ်သက်လို့ကြိုက်ခဲတာမျိုးတွေဇက်ကြောတွေဥကောင်းတွေနဲ့ပတ်သက်တဲ့ကျမ်းမာရေးတွေအတူဆင်ခြင်းကယူဆိုင်ပေးရမယ့်ကာလဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ဒါအပြင်လက်ရှိမှာစက်ပစ္စည်းနဲ့ပတ်သက်လို့အကျိုးမပေးပါဘူးငွေကုန်ကြေးကျအများရတတ်တဲ့စက်ပစ္စည်းနဲ့ပတ်သက်လို့ခဏခဏပြည့်ရတတ်တဲ့ဆင်ခြင်ပေးဖို့လိုအပ်ပါတယ်ဆွေမျိုးသားချင်းတွေကြောင့်နော်ဟာလာ
ဆွေမျိုးသားချင်းတွေကြောင့်ညီကိုမောင်နှမတွေကြောင့်ငွေကြီးအကုန်အကျအများတတ်တော့ကာလအပိုင်းအရှာမျိုးဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လာတဲ့အခါတော့နည်းနည်းလေးငွေကုန်ကြီးကြအများရတာမျိုးတွေတော့ကို့ကြောင့်မဟုတ်ပဲသူတစ်ပါးကြောင့်အခြားသူကြောင့်ငွေအကုန်အကြီးကြအများတတ်တော့ကာလပိုင်းရှာဖြစ်ပါတယ်ခင်ဗျာเนาะဒါအပြင်နောက်တစ်ချက်အနေနဲ့ဟုတ်ကြာသာပိသသမီးတွေနေနဲ့လက်ရှိကာလအတိုင်းတားရအောင်ဆက်တူလုပ်ငန်းတွေလုပ်တဲ့အခါညီကိုမောင်နှမတွေဆွေမျိုးသားချင်းတွေနဲ့ဆက်တူလုပ်တာမျိုးတွေဟာအကျိုးမပေးပဲဆင်ခြင်တင်ပါတယ်เนาะစာချုပ်ကိစ္စတွေဂယုဆိုင်ဆင်ခြင်ပေးပါเนาะစာရေးကိရိယာစာချုပ်ကိစ္စစရင်အင်းတွေနဲ့ပတ်သက်လို့ဂယုဆိုင်ပါစာတောက်ကုန်လုပ်ငန်းတွေလုပ်တာစတင်လုပ်တာမျိုးတွေအကျိုးမပေးဘူးစိုင်ပွင့်တာတွေစတင်လုပ်တာမျိုးတွေစွမ်းနာလို့ပေါ့ဆက်တူလုပ်တာမျိုးတွေအကျိုးမပေးပါဘူးတော်တော်အကျိုးပေးတဲ့အရာတွေအနေနဲ့ကမိမိကိုယ်တိုင်တဦးတည်းတစ်ယောက်တည်းလုပ်မယ်ဆိုအကျိုးပေးတယ်เนาะစတင်လုပ်တယ်ဆိုရင်တော့ဆိုတော့အစားအသောက်နဲ့ပတ်သက်လို့မကောင်းတဲ့အတက်ပညာတွေစုံအတိုက်ခိုက်ခံရတတ်တဲ့ဂယုဆိုင်ဆင်ခြင်ပေးပါ။ဗိုက်စုကနေအောင်နာမျိုးတွေအတိုက်ခိုက်တွေဝင်တတ်တဲ့ဂယုဆိုင်ပေးပါ။အထူးသဖြင့်နည်းနည်းဟိုဘယ်လိုပြောမလဲ။ဟိုအောင်မြင်လာရင်တော့လေတိုက်တဲ့တံကိုခံနိုင်ဖို့လိုအပ်တာပေါ့။ဆိုတော့နောက်တစ်ခုကဒသပရိသသမီးရလက်ရှိကာလအပိုင်းခြားအပတ်တာအတွင်းမှာဆိုလို့ရှိရင်တော့အင်မတန်ကိုနော်အပြောအဆိုနဲ့ပတ်သက်လို့ဆင်ခြင်ပေးရမယ်။မိမိကတော့စေတနာနဲ့ပြောလိုက်တဲ့ဝေဒနာဖြစ်သွားတာမျိုးတွေဂျုံအပ်တတ်တဲ့ကာလအပိုင်းခြားရှင်းပြသွားကြပါဦးခင်ဗျာနော်ဟုတ်ကဲ့ဟိုဖြစ်တတ်တဲ့ကာလဖြစ်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ခင်ဗျာနော်ထို့အတူပဲဟာလာဆွေမကင်းမျိုးမကင်းနေညီအကိုမောင်နှမတော်ဆက်သူတွေရဲ့စိတ်တော့ကပြီးချင်းခံရတတ်တဲ့အတွက်နော်ဆရာစွမ်းနာကပြောခဲ့တယ်လို့ပေါ့ဟိုဟာကိုပြောခဲ့တယ်လို့ပေါ့နော်ဟိုအင်္ဂါကိုပြောခဲ့တယ်လို့ပေါ့ကျဆာပိတသမီးတွေဆွေမျိုးသားချင်းအိမ်မလာရလို့ဆိုင်းပုတ်တတ်ထားလိုက်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်နော်ဟုတ်လားဟိုဘယ်လောက်ထိလဲဆိုသဘင်တော်မညံ့နဲ့ဗျာစံတော်မတနဲ့နော်လက်ရှိမှာအကြက်တဲခက်ခဲကြန့်ကြာဟန်တာလေးတွေပေါ်တက်တဲ့ကာလဖြစ်တယ်လို့ပဲဆရာကအကြံပေးတယ်နော်လူငယ်တွေအချိန်မှချစ်သူရီးစားအခုကာလမှာမရနိုင်ပါဘူးဝဝစားဝဝအိတ်နောက်ကြမှာဝိတ်လျှော့တာအကောင်းဆုံးဖြစ်ပါလိမ့်မယ်နော်ရီးစားမရနိုင်ပါဘူးအလုံငန်းကင်ကအာတာအောင်လှုပ်ဆောင်တာပုံမူကောင်းမှာပါတယ်ခင်ဗျာနော်ဆိုတော့နိုင်ငံခရီးသွားနဲ့ပတ်သက်လို့အစီအပြေတယ်အကူအညီတွေရရှိလာမယ်တွားရလိမ့်မယ်သို့တော့ငွေကြေးအကုန်ကြအနေငယ်လေးများတတ်တဲ့ကာလဖြစ်တယ်ထို့အတွက် OA Champion နဲ့ပတ်သက်လို့ရောင်းနာဝယ်တာပြောင်းနာရွှေ့တာအကျိုးပေးတယ် OA Champion လုပ်ငန်းတွေစောက်လုပ်ရေးလုပ်ငန်းတွေစေဝါလုပ်ငန်းတွေအများနဲ့ပတ်သက်တဲ့လုပ်ငန်းတွေဆိုင်လုပ်ငန်းတွေမိမိကိုယ်တိုင်ဦးစီးဦးဆောင်လုပ်လိုက်ပါမိတ်ဆွေအပေါင်းအသင်းချင်းတွေမိတ်ဆွေအဟောင်းတွေအပေါင်းအသင်းမိတ်ဆွေတွေရဲ့အကူအညီတွေများစွာရရှိစေမှာအထင်ရှားပဲဖြစ်ပြီးဘာသာခြားလူမျိုးခြားတိုင်းခြားနိုင်ငံခြားဒီလိုလူမျိုးခြားဘာသာခြားနယ်ခြားတွေနဲ့တွဲလို့ရင်အထောက်ပံ့အကူအညီနဲ့ကံကောင်းခြင်းတွေအကြံဉာဏ်ကောင်းတွေရရှိစေပြီးတပည့်လက်သားသားသမီးတွေရဲ့အကူအညီရရှိစေပြီးငကူကသားသမီးမရသူတွေတောင်လက်ရှိမှာသားသမီးရရှိလာမယ့်အပိုင်းခြားအတိုင်းအတာကာလမျိုးဖြစ်ပါတယ်ဗျာနော်ဒါကြောင့်သားသမီးရရှိစေတာအထင်ရှားပဲဖြစ်တယ်ဗျာနော်ရွှေအကျိုးပေးပါတယ်ဝင်တတ်ပါတယ်နော်ဒါအပြင်နော်အမှုပညာပကြီးပဖို့ဗေဒင်ဗေဒစံကြံအဆက်ရှိတာနဲ့ပတ်သက်ရင်အင်မတန်ကြော်စောအောင်မြင်ထွန်းတောက်တိုးတက်လို့ထင်ပေါ်နိုင်တဲ့ကာလပိုင်းရှာမျိုးဖြစ်ပါတယ်ဗျာနော်အလှပရေးရနဲ့ပတ်သက်လို့အကျိုးပေးပါတယ်အလှပုံပစ္စည်းတွေပန်းစီလုပ်ငန်းတွေဟောအစိုးရကအရေးအတိအဆက်ရှိတဲ့အရာမျိုးတွေနဲ့ပတ်သက်လို့လည်းအကျိုးပေးအောင်မြင်တိုးတက်သွားမှာအသေးချာပဲဖြစ်တယ်ဗျာနော် OA Champion ပိုင်ဆိုင်ကျင်တဲ့သူတွေ OA Champion ပြောင်းတာချွေတာလှုပ်ရှင်တဲ့သူတွေတကယ်ကိုလှုပ်လို့ခေါင်းနဲ့အပြင်ကိုယာရုလုပ်ငန်းကင်ငန်းနဲ့ပတ်သက်ရင်ဒီထက်နှိမ့်ကျသွားနိုင်စရာမရှိတော့ညမရှိပါဘူးတဲ့เนาะယာလူလုပ်ငန်းနဲ့ပတ်သက်ရင်တိုးတက်လာမယ့်ကာလအပိုင်းရှာဖြစ်ပြင်မယ်လို့စိတ်ထဲမှာဘယ်လိုပြောရမလဲမိမိတို့အနေနဲ့မထားဘဲနဲ့နှုတ်ကနေစိတ်ထဲမှာအရာရာကိုပေါ့เนาะဟိုစိတ်ဆက်တာလေးဒေါသကြီးတာလေးကိုချော်ပြီးစိတ်ထဲမှာမထားဘဲစက္ကနဲပြောလိုက်တဲ့အကျင့်ကမိမိကိုနည်းနည်းလေးစိတ်ညစ်စရာမျိုးလေးတွေဂျမ်းဖြစ်သွားတတ်တဲ့ကာလအပိုင်းရှာဖြစ်တယ်ခင်ဗျာเนาะဆိုတော့ဒါကြောင့်ကြာသာပိသသမီးတွေနဲ့လက်ရှိမှာလူငယ်တွေရှိရင်မှာဆိုရင်တော့တကြက်ကြက်နဲ့ပြန်လဲမပြတ်တန်တရာမြလုံးနေနဲ့တယောက်နဲ့တယောက်ကြီးခံရတာမျိုးတွေဖြစ်တတ်ပါတယ်ခင်ဗျာနော်ဒါအပြင်နောက်တစ်ချက်အနေနဲ့နော်ဟလာဟိုဘယ်လိုပြောမလဲအချီရင်နဲ့ပတ်သက်လာတဲ့အခါမိမိနဲ့တော်ဆက်တော့ချစ်သူတမီးကြီးစားတေရဲ့ဟောအပူတွေကိုကိုကလိုက်ခိုင်ဝေခံစားမြဝေပြီးတော့ဟောတိုက်ရိုက်လာရောက်ကူးဆက်တာမျိုးတွေဂျုံကတတ်တဲ့ကာလညီကိုမောင်နှမတွေရဲ့အခက်အခဲတွေကိုကူညီပေးရတတ်တဲ့ကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာနော်ဒါတော့အပြင်နောက်တစ်ခုအနေနဲ့သားသမီးတွေနဲ့ပတ်သက်လို့အကောင်ဟိုကံကောင်းခြင်းတွေသားသမီးနဲ့ပတ်သက်လို့ငွေချွေအဆရှိတာတွေကောင်းသောတည်င်းတွေဟောသားသမီးတွေရဲ့အရှိအိမ်တော်ကြီးပညာရေးကြောင့်မျက်နှာပွင့်ရတတ်တော်ပွင့်လန်းရတတ်တော်ကာလာပိုင်းချဖြစ်ပါလေခင်ဗျာနော်ထို့အတူပဲအစားတော့အစွမ်းလာလို့ပေါ့ဂျမ်းမစားပါနဲ့အစားမတတ်ပါလေအပူအဆက်ဂျားတုံးကြတော့ချောင်ဗျာနော်ကိုကဆိုလို့ရှိရင်နော်ဂျားတုံးကြတော့ချောင်နော်ဒါအပြင်နောက်တစ်ခုကအရာရာအစီအပြေအောင်မြင်စေရအတွက်နော်တနင်္ဂနွေစနေသားသမီးတွေနဲ့တွဲဖက်လုပ်ရင်အကျိုးပေးအောင်မြင်တိုးတက်စေတာဒီကြပဲဖြစ်တယ်တဲ့နော် OA Champion ယာထုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အကျိုးပေးပါလေနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့အစီအပြေအောင်မြင်သွားစီမှာအတိအကျပဲဖြစ်ပါလေခင်ဗျာနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့လည်းအကျိုးပေးအောင်မြင်တိုးတက်လာမှာပေါ့ဆိုတော့အလူကြီးကြီးတွားရတတ်ပါလေအလူတွေမင်္ဂလာဆောင်တွေတွားရတတ်ပါလေဒါအပြင်အလူမင်္ဂလာဆောင်တွေကနေပြီးတော့ကောင်းတော်တည်င်းနော်မိမိရဲ့ဟာလာကောင်းတော်တည်င်းနေပြောစုခံရတာမျိုးတွေဂျုံကလေးအုံးမဲ့တရေပြရနော်ဆိုတော့နောက်တစ်ခုကတော့စင်ကြင်ရမှာတော့ပတ်စံရှိငွေရှိရွှေရှိချွေငါငွေငါတွေပဲစုံတက်တယ်နော်စေတနာမပုံနဲ့ဝေဒနာဖြစ်တတ်တယ်စက္ကနဲ့ဟာလာစိတ်ထဲမှာထားပဲပြောလိုက်တဲ့အရာတွေကပြဿနာရှုပြတ်တတ်တယ်လင်ယောက်ျားနဲ့ပတ်သက်လို့အိမ်တော်ကြီးမှာတော့ကအင်မတန်ပြီးတတ်တော့ကာလဖြစ်တယ်နော်အထူးသဖြင့်လင်ယောက်ျားယောက်တည်းရဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်လို့နည်းနည်းလေးဟောစိတ်ညစ်ရတာမျိုးပြဿနာဖြစ်ရတာမျိုးတွေ
ဖြစ်တတ်တဲ့အတွက်ဟောဇာသာပတိသမီးတွေအမျိုးသမီးတွေယောက်ျားနဲ့ပတ်သက်မျက်နှာသာကိုမပေးနဲ့ဗျာနော်ဆိုတော့မျက်နှာသာကိုမပေးနဲ့အဲမြောက်ပေးရတိုက်ပေးရမှာတော့မဟုတ်ဘူးနော်အဲဆိုတော့နောက်တစ်ခုကမိမိတို့အနေနဲ့အရာရာအစဉ်ပြီးအောင်မြင်တိုးတက်စေရလို့ငါနော်တနေ့ကနေ့ဟုတ်လားစန္ဒီသာသမီးတွေနဲ့တွဲပတ်လုပ်ရင်အကျိုးပေးအောင်မြင်တဲ့နော်လိုရာမှုဟုတ်လားပြုလုပ်တဲ့အခါမှာအဝါရောင်သို့မဟုတ်အဝါရောင်သို့မဟုတ်ဟုတ်လားအနီဖြတ်ဖြော့အရောင်လေးတွေဝစ်စင်တာမျိုးတွေအကျိုးပေးပါတဲ့ဗျာနော်ဆိုတော့ထို့အပြင်ရွှေဝင်တတ်ပါတယ်သို့တော့ရွှေဝင်တတ်တယ်လူဝင်တတ်တယ်မိကောင်းဆွေကောင်းဟုတ်လားအကူအညီတွေရရှိတတ်တယ်သို့တော့ဘလို့ရာမျိုးတွေအဝင်မတော်လဲဆိုတော့အိမ်တော်ကြီးအစင်မပြေလို့ဈာကဝင်လာတဲ့သူတွေဟုတ်လားအိမ်တော်ရဲ့ဈာသုံးကြမဝင်ကောင်းဘူးပေါ့ဆောင်ပြရမယ်နော်ဈာသုံးကြမဝင်ကောင်းဟုတ်လားသူများရဲ့အိမ်တော်ကြီးတွဲတဲ့အရှိကြီးတွဲတဲ့ဈာတဲ့ဈာတဲ့ဈာတဲ့ဝင်လိုက်ခါရင်ဈာညက်တတ်တဲ့ကာလဖြစ်တဲ့အတွက်နော်စင်ကြင်ပြီးစိုက်ပေးဖို့လိုအပ်တယ်ခင်ဗျာနော်နောက်တစ်ခုကဖရရရလုတ်ရင်ပုံမအတာပြီးဘာသာရေးနဲ့ပတ်သက်လို့အစဉ်ပြေတဲ့အောင်မြင်တဲ့တိုးတက်စီတာအသေးစားပဲဖြစ်ပါလေခင်ဗျာနော်နောက်တစ်ချက်ကဘာလဲဆိုတော့အပြော်အပားနဲ့ပတ်သက်လို့ထွက်ရတတ်တယ်ခရီးထွက်ရတတ်တယ်လုပ်ငန်းကိန်းကနဲ့ပတ်သက်လို့အပေါင်းအသင်းမိတ်ဆွေနဲ့ပတ်သက်လို့အစဉ်ပြေအောင်မြင်တိုးတက်စီတာအသေးစားပဲဖြစ်တယ်နော်မလိုအပ်ရင်ပြီးတင်လာမမေးပါနဲ့ဆရာကြံပြရှင်းတာနော်ဘာလို့လဲသိလားစီရတလောက်အကြာကြီးတမင်ဟောပေးနေတာကအဲဥပမာပေါ့ဒါမန်လူဒန်းစားရိအနေနဲ့စီရကတမင်ဖိုးသူတွေကိုရင်မက်နဲ့ကိုစားထားပြီးတော့ဆီရမှာအလုပ်တွေအများကြီးကနေအကြာကြီးထိုင်ပြီးတော့နန္ဒာကြီး၃နာရီလောက်ကြာအောင်ထိုင်ပြီးဟောပေးနေတာပါနော်ဒါကြောင့်ဆီရအကြံပေးချင်တာကတော့ဘေးတင်ကိုမလိုအပ်ပဲမမေးကြပါနဲ့ပတ်စံကိုဘယ်လိုဒီကာလမှာကြက်တယ်နော်ဆိုတော့ဆီရဒီလိုပဲပြောမယ်နော်ဆီရလည်းအလကားမဟုတ်ပါဘူးနော်ဆိုတော့ဒါကြောင့်တမင်အကြာကြီးဟောပြီးရေရာနဲ့ပြပြဆန်ဆန်ဟောပေးနေတာပါနော်ဆိုတော့ဒါပြင်နောက်တစ်ချက်အနေနဲ့မိမိရဲ့ရှစ်သူသမီးကြီးစားမှာ surprise တိုက်တာမျိုးတွေဘယ်လိုတိုက်လဲ surprise ဆိုတော့အဖျော်ကြီးမဟုတ်ဘူးเนาะဟာ marry me လို့လက်ထပ်ပြရစေလို့လက်ဆောင်ပစ္စည်းလို့အထက်အလိတ်လို့ပြောတာမျိုးတွေအကျိုးပေးတဲ့အပြင်ကို online shop social media နဲ့ပတ်သက်လို့အကျိုးပေးပါတယ် live mode ကနေ online shop ရောင်းတာမျိုး social media အထက်အလိတ်နဲ့ပတ်သက်ပြီးရောင်းတာမျိုးတွေအကျိုးပေးအောင်မြင်တဲ့ဗျာเนาะထို့အပြင်စင်ကြီးရမှာကတော့တောက်ကြားသားသမီးတွေနဲ့တွဲဖက်လုပ်တဲ့အခါမှာအနှဲငယ်လေးကြံ့ကြာဟန်တာတက်တဲ့သဘောကိုလည်းရှိနေပြန်ရောခင်ဗျာเนาะဆိုတော့ဒါပြင်နောက်တစ်ချက်အနေနဲ့အရာရာအစဉ်ပြေအောင်မြင်စေရန်အတွက်ငွေကြေးမမြဲတာတွေငွေထွက်တာတွေများတက်တဲ့ကာလဖြစ်တဲ့အတွက်ငွေကြေးမမြဲဘူးပေါ့เนาะအရာရာအစဉ်ပြေအောင်မြင်စေရန်အတွက်ဟာလားကြစားပိသသမီးတွေဟာအစင်ပြေအောင်မြင်တိုးတက်စေဖို့အတွက်မိမိတို့ရဲ့နီးစပ်ရာနီးစပ်ရာတိုက်နှမ်းမှာသို့မဟုတ်တိုက်နှမ်းမှာဟုတ်လားပဝါအစိမ်းရောင်လေးတစ်ထည်သွားလှူပြီးတော့เนาะပမာမှာပေါ့အမတော်မြန်နန်းွယ်လေးစွန်မွန်လာလို့စွန်နှမ်းမှုတိုက်နှမ်းရှင်လို့တိတ်တိရှင်အများကြီးရှိပါလေเนาะအဲဖို့သူတွေကိုကတော့ကိုင်းတာမဟုတ်ဘူးเนาะစွန်လာလို့ပေါ့ပဝါအစိမ်းရောင်လေးတစ်ထည်လှူပြီးတော့လိုရာကိုဆူတောင်းလိုက်ရင်အရာရာအောင်မြင်တိုးတက်ခြင်းတွေရရှိလာစေမှာကြစားပိသသမီးတွေအတွက်အတေချာပဲဖြစ်တဲ့အပြင်ကိုလိုရာမှုပြည့်မှုဆောင်ကျွတ်တဲ့အခါတိုင်းမှာလူရမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာနော်တောက်ခောက်သွားတာမျိုးစုပ်တက်သွားတာမျိုးလှုပ်သွားပါနော်လူရမှုပြုမှုသွားအတိုင်းနဲ့ဒီလိုမျိုးတောက်ခောက်သွားတာမျိုးအဲ့လိုစုပ်တက်သွားတာမျိုးအထူးသဖြင့်လှုပ်တက်ပါတယ်နော်ကြာသပြီဒါလေးလှုပ်သွားရင်အစင်ပြေအောင်မြင်တိုးတက်သွားမယ်တဲ့ဗျာနော်အရာရာအောင်မြင်အစင်ပြေစေရန်တပတ်တာလုံးအစင်ပြေအောင်မြင်စေရအတွက်အစင်ပြေစေဖို့အလို့ငါမိမိတို့အနေနဲ့ဟိုဘယ်လိုပြောမလဲအစင်ပြေအောင်မြင်စေရအတွက်ပေါ့နော်တပတ်တာလုံးအစင်ပြေလွယ်လွယ်နဲ့ထိရောက်စေရအတွက်ရက်တက်နေတော့နာဤအစုပ်အဟောင်းတွေကိုအချိန်ပတ်လဲပတ်သွားအောင်ဖြစ်စေလုံးလိုက်ပါတော့မဟုတ်လို့ရှိရင်เนาะအဆုတ်အပြတ်ရက်တန်နေတော့ပြက်ကလေးအဆုတ်နာဟီအဆုတ်တယ်เนาะဟိုပုံမှန်သွားနေကြပန်ကအဆုတ်တွေရှိရင်စွန့်လိုက်ပါဒါဆိုရင်အောင်မြင်တိုးတက်အစဉ်ပြေသွားစီမှာအသေးချာပဲဖြစ်တယ်เนาะအကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့တစ်ကဏ္ဍ၄ကဏ္ဍ၅ကဏ္ဍအကျိုးပေးပါတယ်ဆိုတော့အကျိုးမပေးတဲ့အကြောင်းကတော့အစိမ်းအောင်ဖြစ်ပါတယ်เนาะအလုတ်ချနေတဲ့သူတွေအလုတ်ရရှိစေလို့ရင်တော့မိမိတို့အနေနဲ့เนาะအလုပ်ရရှိစေလို့ရင်တော့မိမိတို့ရဲ့အပေါင်းအသင်းတို့မဟုတ်မိမိတို့အိမ်ရဲ့တောင်ပတ်စုစုရမှာအလုပ်ချရင်အလုပ်ရရှိစေနိုင်တယ်ခင်ဗျာเนาะဆိုတော့နောက်တစ်ခုကဒါကပါလဲဆိုတော့အရေးကြီးတဲ့လုပ်ငန်းတွေပြောဆိုလုပ်ကိုင်တဲ့အခါမှာ20နဲ့5ရက်28ရက်နေမှာပြောဆိုအောင် PC အောင်လုပ်ပါเนาะလုံးဝဟုတ်လားဟိုအကျိုးပေးတဲ့အချိန်နဲ့အချိန်အားဆိုရင်တော့နေ့လေတနာရီကနေပြီးတော့2နာရီ35မိနစ်ပဲမှာ PC အောင်ပြောရင်အဆင်ပြေအောင်မြင်တိုးတက်သွားစေပါလိမ့်မယ်ခင်ဗျာเนาะပြီးတဲ့အခါမိမိတို့ရဲ့ကြာစာပိသသမီးတွေကန်စာထားတွေတိုးတက်ပါစေကြောင်းဆရာဆုတောင်းပေးပါတယ်။အကောင်းဆုံးကတော့ဖရာတရားတန်ခါပြီးဟူသောယတနာမြတ်သုံးပါးခါတာလင်းတင်းတို့ရဲ့ကုသိုလ်ကံနဲ့ကန်စာတာကိုတိုးတက်အောင်ကောင်းမွန်အောင်လုပ်ပေးနိုင်တဲ့ဆိုတဲ့အကြောင်းဆရာကဟောရင်းနဲ့ဇာငဲမိပါတယ်အားလုံးဟာလားအစဉ်ပြေပါစေကြောင်းဆုတောင်းပေးရတယ်။အခုတစ်ခါရောက်ရှိမှာတော့တောက်ကြသမီးတွေနဲ့ဖြစ်တည်တတ်သောကန်စာတာကံကြမ္မာဟောစရဟာဆိုရင်တော့နော်တောက်ကြသမီးတွေနဲ့လက်ရှိကာလမှာအထူးသဖြင့်နော်မိမိတို့အနေနဲ့အောင်မြင်မှုတွေကိုအစဉ်ပြေမှုတွေကိုစာလောင်ငတ်မွန်နေတော့ကာလာဖြစ်တယ်လို့စိတ်ဆန္ဒအရဆိုရင်တောက်ကြရရနော်ဟုတ်လားဟိုဘယ်လိုပြောရမလဲဟုတ်ဆရာဆရာရဲ့လိုက်လေးမှာခွေးဟောင်တန်းကပါလိုက်ရမှာနော်ဆရာနေမကောင်းလေကြာစောင့်ကြည့်နေရနော်စီလာစီလာတောက်ကြသားသမီးရလက်ရှိကာလမှာစာလောင်မိမိတို့ရဲ့အောင်မြင်မှုတွေကိုစာလောင်ငတ်မွန်နေတော့ကာလာပိုင်းခြားဖြစ်ပါတယ်နော်ဟုတ်လားဟိုဘဒုကာမြတ်ငါ့ကို
အခွင့်အရေးလေးပေးမတော့ဘူးဗောဒါမဟုတ်ဘူးဘဒုကမြန်ငါ့ကိုအစဉ်ပြေအောင်เนาะအကြံဉာဏ်လေးပေးမတော့ဆိုတော့ကာလเนาะမျော်လင့်တောင်းတကြီးမန်းနေတော့ကာလပိုင်းခြားဖြစ်ပါတယ်လက်ရှိကံနေနဲ့ဂျမ်းမာကြီးနဲ့ပတ်သက်လို့နှလုံးနဲ့ပတ်သက်တဲ့ဂျမ်းမာကြီးကိုယူဆိုင်ဆင်ခြင်ပေးရပါမယ်အထူးဆင်ခြင်ပေးရမယ်เนาะနှလုံးနဲ့ပတ်သက်တဲ့ဂျမ်းမာကြီးကိုအထူးဆင်ခြင်ပေးရမယ်ထို့အပြင်အသက်ရှူချက်တာမျိုးမောပန်းတာမျိုးတွေဖြစ်တတ်တဲ့အတွက်အထူးယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါမယ်ကဲရှယ်သွားကြပါဦးခင်ဗျာတောက်ကြရီအားလုံးဆရာကိုเนาะရှယ်ပေးသူများကျေးဇူးတင်ပါတယ်เนาะဆိုတော့ဒါအပြင်နောက်တစ်ချက်အနေနဲ့တောက်ကြတာသမီးကြီးကနှလုံးနဲ့ပတ်သက်လို့ view site ဆင်ခြင်ပေးပါနည်းနည်းလေးဟာလာအသက်ရှူကြတာမျိုးမောပန်းတာမျိုးတွေဖြစ်တတ်တဲ့ကာလပိုင်းခြားဖြစ်ပါတယ်ခင်ဗျာเนาะဆိုတော့ဒါအပြင်ငွေကြီးကံနဲ့ပတ်သက်ရင်ငွေကြီးကံနဲ့ပတ်သက်လို့เนาะငွေဟာဝင်တလောက်အိပ်ပေါက်နဲ့ဖားကောင်းနဲ့ဖြစ်နေတယ်လို့ပဲဖြစ်တတ်တယ်เนาะမိမိမှာထင်အထင်လူတင်ကြီးတော့ခံရတယ်တဲ့ငွေကြီးနဲ့ပတ်သက်ရင်လူတွင်ကြီးခံရမယ်ကာလဆိုတော့ငွေကြီးကံနဲ့ပတ်သက်ရင်ဘယ်လိုဆရာရုပ်ရည်လို့ပေါ့เนาะဆရာကနည်းနည်းလေးရှော့တာမို့အများကြီးရှော့တာဒါမှမဟုတ်သူတို့တင်တာနည်းနည်းလေးရှော့တာဒီသဘောမျိုးပဲနော်ငွေချေကနဲ့ပတ်သက်ရင်ငွေချေနဲ့ပတ်သက်ရင်ကို့မှာရှိတာက30တိတ်ဘာဝင်ညမှာရှိတာက30 30ဒီလိုမျိုးတွေထင်ဟိုအထင်ကြီးပြီးတော့ငွေရှိတာမျိုးတွေကြုံမတတ်တယ်တဲ့ငွေချေနဲ့ပတ်သက်လို့ပြောဆိုတာမျိုးတွေအဆင်ပြေပါတယ်ငွေချေကနဲ့ပတ်သက်ရင်ပြောဆိုလောက်ကိုင်းမှာကအောင်မြင်တိုးတက်ပြီးတော့အဆင်ပြေစီမှာအသေးချာပဲဖြစ်ပါတယ်ခင်ဗျာနော်ဒါအပြင်နောက်တစ်ချက်အနေနဲ့အထူးသဖြင့်ဓာတ်ရုပ်လုပ်ငန်းကိုင်ခန်းနဲ့ပတ်သက်ပြီးတော့နေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့နော်OA champion နဲ့ပတ်သက်ပြီးတော့အတိုက်ခိုက်တွေဝင်တက်တဲ့ကာလဖြစ်တတ်တဲ့အတွက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။အထူးသဖြင့်အောက်လန်းနေဆုံးနေအတက်ပညာရှင်တွေအတိုက်ခိုက်တွေဝင်တက်တဲ့ကာလအပိုင်းရှာဖြစ်တဲ့အပြင်ကိုမကောင်းတဲ့ပညာရှင်တွေနဲ့အတိုက်ခိုက်တာမျိုးတွေကြုံရတတ်တဲ့အတွက်ကျန်းမာရေးညံ့တာတဲ့ကာလဖြစ်တဲ့အတွက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်နော်။ဆိုတော့အမှုကိစ္စတွေအမွေကိစ္စတွေကိုမိမိအမိခံမလုပ်ပါနဲ့။မိမိကိုယ်တိုင်ဦးစီးဦးဆောင်မလုပ်ပါနဲ့။ OA champion ရောင်းငါဝယ်တာပြောင်းတာရွှေ့တာတွေနဲ့ပတ်သက်ရင်လက်ရှိမှာတောက်ကြတယ်အင်မတန်ညံ့တယ်ဗျာနော်။ဆိုတော့အမှုကိစ္စတွေဖြစ်တဲ့အချုပ်အနှောင်တွေဖြစ်တဲ့ကယူဆိုင်ပေးပါနော်လူငယ်တွေအရှိရေးမှာချစ်သူကြီးစားရရှိပါလိမ့်မယ်သို့တော့အိမ်တော်တမီးကြီးစားတွေနေနဲ့အိမ်တော်ပြူတာမျိုးစိတ်ဆက်တာမျိုးတွေအကျုံးမပေးပဲအကြောင်းမျိုးမျိုးနဲ့ဟာလာဟိုဘယ်လိုပြောမလဲကွဲတက်တာမျိုးတွေဝေးကွာသွားတက်တာမျိုးအဆက်အသွယ်ပြတ်တာမျိုးတွေဂျုံတက်တဲ့အတွက်အဆင်မပြေပါဘူးအိမ်တော်ကြီးနဲ့အိမ်တော်ပြူမယ်ပြောကမှပြဿနာတက်တာမျိုးတွေဂျုံတက်တယ်နော် OA champion နဲ့ပတ်သက်လို့စောက်တာမျိုးတွေအကျုံးမပေးပါဘူးရောင်းတာမျိုးတွေလည်းအကျုံးမပေးပါဘူးအထင်ကြီးလို့ခဏခဏလာရှိခံနေရတယ်တဲ့ဆိုတော့နောက်တစ်ခုကအထူးသဖြင့်တသမိနဲ့ပတ်သက်လို့အနှဲငယ်စိတ်တော့ကရောက်ရတတ်တယ်။တပည့်လက်သားနဲ့ပတ်သက်လို့စိတ်ငြိရတတ်တယ်နော်။လက်စစ်ပစ္စည်းတွေဝယ်တာဝင်တာအကျိုးမပေးပါဘူး။ပေါင်းဖို့လက်စစ်ပစ္စည်းပေါက်ကွဲလွယ်တဲ့ပစ္စည်းတွေနဲ့ပတ်သက်လို့နည်းနည်းလေး view site ဆင်ခြင်ပေးပါ။ယာရုလုပ်ငန်းနေရအလုတ်ကိုင်းနဲ့ပတ်သက်လို့မနာလို့အော်တိုအတိုက်ခိုက်ခံရတတ်တဲ့ကာလပိုင်းရှာဖြစ်ပြီးတော့ရိုယာနဲ့အိမ်တွင်းဒါမျိုးတွေရဲ့ပြူစားတိုက်ခိုက်ခြင်းမျိုးတွေကိုတောက်ကြတယ်။ကြုံတွေ့နေရတတ်တဲ့ကာလဖြစ်တယ်နော်။အိမ်တွင်းရင်းနဲ့ပတ်သက်လို့ရှိရင်နည်းနည်းညှိနှိုင်းမရတာမျိုးတွေအိမ်တွင်းရင်းပြဿနာအချို့ကြောင့်စိတ်ငြိရတာမျိုးတွေကြုံရတတ်တဲ့ view site ပေးပါ။လူငယ်တွေရှိရင်မှရှစ်သူကြီးစားရရှိဇေနိုင်ပြီးမျက်နှာပွင့်လန်းနေတော့ကာလအပိုင်းရှာဖြစ်ပါတယ်သို့တော့အိမ်တော်ပြုမယ်ပြောတာမျိုးနီးစပ်ဖို့ပြောတာမျိုးเนาะစေးဆက်မင်္ဂလာလက်ထပ်ပြောတာမျိုးခရီးဝေးထွက်မယ်ပြောတာမျိုးတွေကြောက်ဟုတ်ဟိုဘယ်လိုပြောရမလဲအရှိရင်နဲ့ပတ်သက်ရင်ဒါမျိုးကိစ္စတွေတိုင်မင်ညှိနှိုင်းလိုက်တဲ့အခါမှာပြက်စဲရက်စဲလန့်ကွဲရတာမျိုးတွေအဆက်အသွယ်မရတာမျိုးတွေသဘောထားနှုတ်တာမျိုးတွေကြောက်ဖြစ်စီဖြစ်ရတတ်တဲ့ကာလဖြစ်တယ်လို့ဆရာကမြင်တယ်ဆိုတော့ဆက်ပစ္စည်းနဲ့ပတ်သက်လို့အကျိုးပေးပါတယ်။စာချုပ်လုပ်ငန်းတွေလုပ်ကင်လို့ကောင်းပါတယ်။နော်ဆေးဝါးလုပ်ငန်းတွေစိုင်းခွင့်ရနာစတင်နာတွေအားလုံးအရာရာအဆင်ပြေအောင်မြင်တိုးတက်ပါတယ်။နော်အဆင်ပြေတယ်။အလားကုန်နဲ့ပတ်သက်လို့အကျိုးပေးပါတယ်။နော်တို့အပြင်အယောင်ဝယ်နဲ့ပတ်သက်လို့အကျိုးပေးတယ်။ခရီးသွားလုပ်ငန်းအကျိုးပေးပါတယ်နော်။ခရီးထွက်တာမျိုးဆိုလို့ရှိရင်အရာရာအဆင်မပြေဘူးဆိုရင်ခရီးထွက်လိုက်ပါတယ်။ခရီးထွက်လိုက်ရင်တန်ကောင်းခြင်းတွေရရှိပိုင်ဆိုင်လာစေပါလိမ့်မယ်ခင်ဗျာနော်။ဆိုတော့ဒါအပြင်ပြီးတော့ညီကိုမောင်နှမတွေရဲ့အရှိရေးအိမ်ဆောင်ရေးတဲ့နေ့အစင်မပြေမှုတွေနဲ့ကိုကရှိရင်အစင်ပြေတာတွေကြားရတက်ပြီးတော့เนาะညီကိုမောင်နှမတွေရဲ့ဆွေမျိုးတွေရဲ့ဟာလာဟိုဘယ်လိုပြောမလဲကောင်းတော်တဲ့နေ့အလှအတန်းနေအပြောအပတွေအိမ်တော်ကြီးတွေမင်္ဂလာအဖျားဖျားနဲ့ပြည့်စုံစေတဲ့တဲ့နေ့ကြားရတက်တဲ့ကာလအပိုင်းခြားဖြစ်ပါတယ်ဗျာเนาะဆိုတော့တို့အပြင်အဲလက်ရှိမှာဘယ်လိုပြောမလဲအလှအပပြင်းစင်းပြင်းချင်းလှခြင်းနေတော့ကာလအပိုင်းခြားဖြစ်ပြီးပြင်းရင်ဆရာတို့ဒီကြားတဲ့လှလာမှာဥပါခင်ဗျာเนาะဆိုတော့နောက်တစ်ခုကဟိုဓာတ်ရုပ်လုပ်ငန်းကိုင်ခန်းနဲ့ပတ်သက်ရင်ဓာတ်ရုပ်တိုးတာမျိုးထက်ဒီဓာတ်ရုပ်မှာအတိုက်ခိုက်မရှိအောင်ကိုဟာလာဒီယာတုမှာအတိုက်ခိုက်မရှိအောင်ကိုပုံမူစူးစမ်းရုံးကန်နေရတဲ့ကာလဖြစ်တယ်တဲ့နော်ဒီယာတုမှာဒီယာတုကိုမြဲအောင်ကိုစူးစမ်းရုံးကန်နေရတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ဖြစ်စီနေရှားဘာသာရှားနဲ့ပတ်သက်လို့ဖြစ်စီနော်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့နေရှားနဲ့ပတ်သက်လို့နော်နည်းနည်းလေးကြံ့ကြာခက်ခဲဟန်တာတက်တော့တဘောမျိုးတွေကြုံတွေ့နေရတဲ့ကာလပိုင်းရှားဖြစ်ပါတယ်ခင်ဗျာနော်အထူးသဖြင့်ဘာသာရေးတွေအဖွဲ့အစည်းတွေအတင်းအဖွဲ့တွေနဲ့ပတ်သက်ရင်နားလည်မှုလွဲတက်တယ်နော်ပညာရေးနဲ့ပတ်သက်လို့အနှဲငယ်ရင်မောနေရတတ်သောကာလအပိုင်းခြားဖြစ်ပြီးတော့မိမိစူးစမ်းသလောက်နေရမရတတ်သောကာလမိမိလှုပ်ယူသလောက်နေရမရတတ်သောကာလအပိုင်းခြားဖြစ်တယ်တဲ့နော်ဆိုတော့ဒါကြောင့်ပညာရေးနဲ့ပတ်သက်လို့ရုံးကန်ရတတ်တယ်နော်ထို့သောအထူးသဖြင့်အစင်မပြေတာကမိမိဖြစ်ရှင်တဲ့အရာကိုအိမ်အောင်ဖက်ကအိမ်အောင်ကြီးကဖြစ်စေ
အိမ်တွင်းရေးကဖြစ်စီမိသားစုကဖြစ်စီနည်းနည်းလေးကြံကြဟန်တာနေတတ်တော့ကာလဖြစ်ပေမဲ့ငွေကြေးကံကောင်းမှလည်းငွေကြေးနဲ့ပတ်သက်လို့ချက်ထွန်းလောက်တာမျိုးတိုးချက်လောက်တာမျိုးတွေအကျိုးပေးပါတယ်ခင်ဗျာနော်အသွေးသားနဲ့ပတ်သက်တာတွေဆက်သွေးလုပ်ငန်းတွေစီးပွားလုပ်ငန်းတွေစံစီစီးစအစရှိရတယ်အလှကုန်လုပ်ငန်းပကြီးပဘူးဗေဒင်ဗေဒစံချက်အစရှိရတယ်အောင်မြင်တိုးတက်ပြီးတော့ကံကောင်းခြင်းတွေရရှိပြီးရောင်းဝယ်ဖောက်ကားပြောဆိုရင်တော့အစီပြေလဲလန်လွန်ထားတဲ့ငွေကြေးတွေပြန်လဲတောင်းခံပါရရှိစီမှာအသေးချာပဲဖြစ်တယ်နော်ထို့ပြင်အဆက်ဆက်ရရအောင်မြင်စီဖို့အလုံငါနော်လိုရာမှုပြမှုဆောင်ရွက်တဲ့အခါတိုင်းမှာအင်္ဂါသတမီတို့မဟုတ်တနင်္လာသားသမီးတွေနဲ့တွဲဖက်လို့ရင်အစီပြေအောင်မြင်တိုးတက်စီမှာတဲ့ရပြနော်ခရမ်းရောင်အစိမ်းရောင်အကျိုးပေးပါတယ်နှစ်3 4အစရှိတဲ့ကဏ္ဍနဲ့အကျိုးပေးတဲ့အပြင်ကိုကဏ္ဍနဲ့အကျိုးပေးပါတယ်ခင်ဗျာနော်ဆိုတော့ဒါအပြင်လုံးဝစင်နေရမှာကအင်ဂျီအထဲအလိတ်ဝဲတာမျိုးတွေအကျိုးမပေးပါဘူးခင်ဗျာနော်ထီးတို့ဖက်နှက်တို့အကျိုးမပေးပါဘူးနော်အထီးတို့ဖက်နှက်တို့စနေနံတွေအကျိုးမပေးဘူးပေါ့ဗျာနော်ဆိုတော့ဆိုရှယ်မီဒီယာနဲ့ပတ်သက်လို့တပုတ်လီလွင်ပြောခံရတတ်တယ်ဆိုရှယ်မီဒီယာနဲ့ပတ်သက်လို့နမီဖြတ်တာမျိုးတွေကြုံမတတ်တဲ့အတွက်တောက်ကြသားသမီးတွေဟိုဘေးဆိုင်ပါ OA ချမ်မီအိမ်ဝိုင်းချမ်မီနဲ့ပတ်သက်လို့ဘေးဆိုင်ပါနော်အိမ်တော်ကြီးမှာသားသမီးကြောင့် OA ချမ်မီကြောင့်စင်ရရလို့ကျန်တာဆူဆူဘဝဘာမှမရှိပါဘူးတော့တောက်ကြသားတွေကယူဆိုင်ပါတောက်ကြသားတွေကိုယူဆိုင်ပါအငယ်နောင်းနေအဲဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောအာနာတယ်အာနာတယ်နဲ့နော်ခါပါသွားတတ်တယ်ဒါကြောင့်မိမိရဲ့ဟလာအိမ်တော်ကြီးနဲ့ပတ်သက်လို့အရှိရေးနဲ့ပတ်သက်လို့ရှိရင်နော်ဟလာဟိုတဝင်းတိုးဥတိုးတာပုံပြောကောင်းပါတယ်နော်ဆိုတော့ပုံမကောင်းပါတယ်နော်ဒီလိုပဲပြောရမှာပေါ့ဆိုတော့ဒါပြင်ဆက်ဆက်ရရနော်အစီအမီအောင်မြင်စီရန်အတွက်အစိမ်းရောင်ခဲရောင်အဝါရောင်ကျုပ်ပေးတယ်ချွေငွေပဒံမြစိန်ကြောက်မြက်ရတနာအဆရှိကဝင်လာစီမဲတဲ့နော်ဆန္ဒစနေနံလေးမဝင်ရင်အထယ်လေးတွေဖဏတ်တွေထီးတွေရှိရင်တော့စွန့်လိုက်ဒါဆိုလို့ရှိရင်နော်လက်လွန်ထားတဲ့ငွေကြေးတွေပြန်ရမယ်ကြောက်မြက်ရတနာကားစပစ်စီဆိုင်ကဲနော်ဒါတွေဝင်လာတတ်တယ်နော်ရတနာစင်မြင်းဘူဘွာပါအစီအချံနဲ့ကိုဟောကံကောင်းချင်းတွေမိမိရှိကိုလှဲနဲ့ကိုရောက်ချီလာမယ် we of for john ပေါ့တို့မဟုတ်ရင်မြင်းနဲ့ကိုတုံးဆိုင်ရောက်လာမယ်တို့မဟုတ်ရင်အစင်ပြအောင်ရင်သွားစီလိုက်မယ်เนาะလိုရာမှုပြမှုဆောင်ရွက်တဲ့အခါအကြံစီတွေထမြောက်စီဖို့အတွက်ဆိုလို့ရှိရင်เนาะမပြုတ်မီတရက်မှာတဲ့ကောင်းကင်ကိုမော့ကြည့်တယ်ကောင်းကင်ကိုမော့ကြည့်ပြီးတော့เนาะကောင်းကင်ကိုမော့ကြည့်ပြီးတော့ဆူတောင်းပါမယ်တဲ့ကြဲတာရတွေကိုကြည့်ပြီးတော့เนาะမိမိလိုရာပေါ့အော်အရှိရေးအစင်ပြပါစေတို့မဟုတ်စီးပွားရေးအစင်ပြပါစေဆိုပြီးဆူတောင်းပါမယ်တဲ့เนาะအရာရာအောင်မြင်အစင်ပြစီရန်အလုံးကအဆက်ဆက်ရအောင်မြင်အစင်ပြစီပို့เนาะလိုရာမှုပြမှုဆောင်ရွက်တဲ့အခါတိုင်းမှာเนาะဆောနာလိုပေါ့အရေးကြီးတဲ့လုပ်ငန်းတွေပြောဆိုတဲ့အခါဟောကောင်းကင်ကိုကြည့်ပြီးဆူတောင်းကြမယ်တဲ့เนาะဆိုတော့အရာရာအောင်မြင်တိုးတက်စီပို့မိမိတို့အနေနဲ့ဒီရက်ဟလာတပတ်တာလုံးမှာအစင်ပြအောင်မြင်စီရန်အလုံးကရရအနေနဲ့ဆိုလို့ရှိရင်เนาะလုံးဝအကျိုးမပေးပါဘူးเนาะရွှေရမင်းတောက်ကြလေလက်ရှိမှာဟလာဟုတ်လုံးဝစင်နေရမယ်နေသားတွေကတော့မနော်စနေသားသမီးတွေကိုစင်ကျင်ပေးပါစနေနံနေတော့စွန်ခိုင်းတာပါလေဆိုတော့ဆိုတော့ဒါကြောင့်အဆက်ဆက်ရအောင်မြင်စင်ပြေစီရန်အတွက်မိမိတို့အနေနဲ့ဒီတပတ်တာလုံးမှာဖုန်ကြီးเจ้าကိုမီးအိမ်တွေတလုံးထူတာမျိုးနော်အလင်းရောင်ရချစီမဲ့ရတယ်ပျက်စီးယိုယွင်းနေတဲ့နေရာလေးတွေမှာဟာလာမီးလူတာမျိုးလက်စင်မီးလူတာမျိုးဖျားမှာစင်မီးသွားလူတာမျိုးလင်းလက်သွားစီမဲ့အရာမျိုးလေးလူလိုက်ရင်အောင်မြင်စင်ပြေတိုးတက်သွားစီမှာအသေးချာပဲဖြစ်တယ်တဲ့နော်ဒါကြောင့်လိုရာကိုအစင်မီအောင်မြင်စီဖို့အတွက်ဒီလိုမျိုးလေးပေါ့နော်လင်းလက်တောက်ပသွားစီမဲ့အရာမျိုးလေးတွေလောက်ပါနော်ဆောင်ကျင်တပပတ်စံရှိတဲ့သူငွေချမ်းတာတဲ့သူတွေကဆောင်ကျင်တပဆိုရင်တော့အောင်မြင်စင်ပြေစီဖို့အတွက်လင်းလက်သွားစီတဲ့စိမ့်တို့နော်အဲဒါမျိုးတွေဆောင်သွားတာမျိုးပဒံမြအကြောင်းမြရတနာတွေဆောင်သွားတာမျိုးအကျိုးပေးတယ်တဲ့နော်ဆိုတော့အဆက်ဆက်ရရအစိုးတွေပျောက်စီဖို့အတွက်ကျမ်းမာရေးမကောင်းသူတွေညံ့နေသူတွေအနေနဲ့เนาะတောက်ကြနေတဲ့အစိုးတွေပျောက်စီဖို့အတွက်ဆိုရင်ငါချွတ်ပေးရမယ်ငါဘဏ္ဍာကောင်လှုပ်ပေးရမယ်ဆိုခုနှစ်ကောင်လှုပ်ပေးရမယ်ဒါဆိုရင်ကံကောင်းရရှိသွားစီမှာအသေးချာပဲဖြစ်တယ်เนาะအဆက်ဆက်အရာရာအစဉ်ပြေအောင်မြင်တိုးတက်ပါစေကြောင်းဆရာကတောက်ကြတွေအတွက်ဆုတောင်းပေးလိုက်ပါတယ်အဲ့ဆိုတော့လက်ရှိမှာစနေသားသမီးတွေအနေနဲ့ဖြစ်တည်လာတော့ကန်စာတာကံကြမှာခေါ်ဆက်ရဟာဆိုရင်တော့စနေတွေဟာလက်ရှိကာလမှာကျမကြီးနဲ့ပတ်သက်လို့တွားတို့မဟုတ်တဖုံးနဲ့ပတ်သက်တော့ကျမကြီးယူဆိုင်ပေးပါတွားတို့မဟုတ်တဖုံးနဲ့ပတ်သက်တော့ကျမကြီးယူဆိုင်ပေးပါထို့အပြင်เนาะအမျိုးသမီးတွေဆိုအသွေးသားနဲ့ပတ်သက်တဲ့ကျမကြီးတွေယူဆိုင်ဆင်ကျင်ပေးပါเนาะဆိုတော့ဒါအပြင်နောက်တစ်ခုကအမိမိရဲ့ဟလာမိသားစုတဲမှာအဖေအမေမိဘအဆွေမျိုးသားချင်းနေတဲမှာအခုထိုသူတွေကြောင့်အနှဲငယ်လေးစိတ်အနှဲငယ်ပူရတာမျိုးပန်းရတာမျိုးစိတ်တော့ကဖြစ်ရတာမျိုးကတိကအောက်တပည့်လက်သားတွေကြောင့်ဖြစ်စီအနှဲငယ်လေးစိတ်ညစ်ကြတတ်တဲ့ခါလာပန်းချဖြစ်တယ်။လက်ရှိမှာစနေလေးဟာအေးချမ်းမှုကိုလိုချင်နေတယ်တောင်းတနေတယ်ငတ်လင်နေတော့စိတ်ဆန္ဒမျိုးဖြစ်နေတယ်။စိတ်အရှင်တွေရဆိုစနေသားသမီးတွေကလက်ရှိမှာအပူတွေများလွန်းလို့တောကတွေများလွန်းလို့အေးချမ်းခြင်းနဲ့စိတ်မျိုးအေးချမ်းချမ်းလေးဖြစ်ခြင်းနဲ့စိတ်မျိုးနွေ့နွေ့ထွေးထွေးလေးဖြစ်ခြင်းနဲ့စိတ်မျိုးကိုရောက်ရှိနေတော့ခါလာဖြစ်တယ်။ဆိုတော့ကျမ်းမာရေးနဲ့ပတ်သက်ရင်အတွေ့အတာကုဆတ်ယောဂါတွေတဖုံးနဲ့ပတ်သက်တဲ့ကျမ်းမာရေးတွေဆင်ခြင်ပေးဖို့လိုအပ်ပါတယ်ဆိုတော့နောက်တစ်ခုကငွေကြေးကံနဲ့ပတ်သက်ရင်အကုန်ကြများနေပါတယ်ကျမ်းမာရေးကြောင့်သားသမီးကြောင့်ဇွေမျိုးကြောင့်ငွေကြောင့်
ငွေကြေးကနေပတ်တိုင်ရင်မောရနေတော့ကာလာပိုင်းရှာဖြစ်ပါတယ်။နောက်ဆက်နေရဟုတ်ပါတယ်တကယ်မှန်ပါတယ်ကျေးဇူးပါနော်။ဇွေမျိုးသားချင်းတပည့်လတ်သားသားသမီးတော့ကပေးတတ်ပါတယ်။အောက်လငယ်သားတွေခရီးဆိုင်ပါနော်အထူးသဖြင့်စိတ်တော့ကပေးတတ်ပါတယ်။လက်စစ်ပစ္စည်းတွေဂိုင်းတွေအသုံးပြုတဲ့အခါပောက်ကွဲလွယ်တဲ့ပစ္စည်းတွေနှလုံးနဲ့ပတ်သက်တော့ပစ္စည်းတွေဟုတ်ဂိုင်းတွေအသုံးချတဲ့အခါခရီးဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်။ဆိုတော့ထို့အပြင်ခရီးသွားနဲ့ပတ်သက်လို့တော့ကရောက်တတ်တယ်ခရီးဆိုင်ဆင်ကျင်ပေးပါစနေနေ့။ခရီးသွားနဲ့ပတ်သက်ရင်ခကြီးကိစ္စမထင်မှာပဲပေါ်လာတာမျိုးထွက်လာတာမျိုးဒီကြုံရတတ်တယ်ခကြီးကိစ္စသွားတဲ့အခါမှာတော်တော်လေးခရူးဆိုင်ဆင်ကျင်ပေးရမယ်ခါလာဖြစ်တယ်နော်နေဝေးကဆွေမျိုးတွေအပေါင်းအသင်းမိတ်ဆွေတွေရဲ့ဆုံးပါတတ်တော်တတ်တဲ့ကြားရတတ်တယ်မှန်လိုက်တာနောက်တစ်ခုကဟုတ်ကဲ့ပါခွန်ကိုတုံညာ2ကိုတုံညာ4တက်လျှောက်ပါဆရာရှင်မပေးနေမိမှာဆိုရင်နော်ဆိုတော့ဒါအပြင်လက်စစ်ပစ္စည်းတွေဝင်တာမကောင်းပါဘူးအထယ်လေးတွေဝင်တာမကောင်းပါဘူးအထူးသဖြင့်မိမိတို့အနေနဲ့နော်ဘယ်လိုပြောမလဲထပ်ပြီးမှားရရင်ခရီးသွားလုပ်ငန်းတွေအကျိုးမပေးပါဘူးအပူတော့ကအခက်အခဲဖြစ်တတ်တယ်ငွေကြီးနဲ့ပတ်သက်ရင်ဆွေမျိုးသားချင်းတပည့်လက်သားတွေနဲ့ပတ်သက်လို့အကုန်ကြာများတက်ပြီးငွေရှိငှားတာမျိုးတွေမလုပ်ပါနဲ့အဲလုပ်ရင်တော့အဆင်မပြေခက်ခဲတတ်တယ်ပေါ့ဆိုတော့အရာရာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့အပေါင်းနဲ့မိတ်ဆွေနဲ့ပတ်သက်ရင်ကိုကလှုပ်ပြီးတလောက်ခုကိုနေရာမပြီးတတ်တော့ခါလာဖြစ်တယ်။ပညာရေးနဲ့ပတ်သက်လာရင်တော့တိတ်ကောင်းတဲ့အကောင်းဆုံးအရှိန်အရှိန်ကမှရရှိနေပါတယ်။ပညာရေးနဲ့ပတ်သက်လို့အကျိုးပေးပါတယ်။အရာရာမိမိသားစုတွေရဲ့ကိစ္စတွေအဖွဲ့အစည်းအသင်းအဖွဲ့အရာရာမိမိရဲ့ခေါင်းပုံပေါ်ခေါင်းပေါ်ကြတတ်တဲ့ခါလာပိုင်းခြားဖြစ်တယ်။သို့တော့စိတ်မညစ်ပါနဲ့။စေတနာတွေအကျိုးပေးပါမယ်။မျှော်လင့်တောင်းတနေတော့အေးချမ်းမှုတွေရရှိလာပါမယ်။နော်။မျှော်လင့်တောင်းတနေတော့အေးချမ်းမှုတွေရရှိလာပါမယ်။သို့တော့အမျိုးသမီးအကြီးအကဲအပေါင်းအသင်းတွေကယူဆိုင်စင်ကြယ်ခရီးသွားဖို့မကောင်းပါဘူးเนาะဆိုတော့အထူးသဖြင့် OA ရှမ်းမီနဲ့ပတ်သက်လာတဲ့အခါ OA ရှမ်းမီနဲ့ပတ်သက်လာတဲ့အခါစောက်တာတော့မကောင်းပါဘူးဝယ်တာတော့ကောင်းပါတယ်ရောင်းတာလည်းကောင်းပါတယ်ပြောင်းတာရွှေ့တာတော့ကောင်းပါတယ်အိမ်စောက်တာမျိုးတွေမကောင်းပါဘူးစိတ်ဆက်တာမျိုးတွေမကောင်းပါဘူးเนาะဟုတ်လားလက်ထပ်တာမျိုးတွေမကောင်းဘူးပေါ့ဆိုတော့ဒါအပြင်အနုပညာလုပ်ငန်းတွေအင်မတန်ချိုးပေးပါဘာလို့အနုပညာတွေထည့်နေရလဲဆိုတော့ဆရာငယ်နားပင်နေမိချင်းတော်တော်များများမှာအနုပညာရှင်တွေလာကြပါတယ်နော်အစိုးဘက်ကပဲဖြစ်ဖြစ်အတိဘက်ကလည်းဒေါက်တာမျိုးတွေပါနော်ဆိုတော့အဲတော်တော်များများဒါလေးထည့်တဲ့ဟော်ပြီးပြောလို့ပါဆရာမင်းနဲ့ဟော်ပြီးပါနော်ဆိုတော့ထို့အပြင်ဘေးဒင်ဝါဒနာပါတယ်ဆိုပြီးတုခုမာတယ်ပေါ့ဘေးဒင်ဘေးဒပကြီးပခုအဆရှိတဲ့အရာမျိုးတွေအများနဲ့ပတ်သက်အဖွဲ့အစည်းနဲ့ပတ်သက်အသင်းအဖွဲ့အစုအဝေးနဲ့ပတ်သက်မိမိရဲ့အတွေးခေါ်အကြံအစီတွေကိုပြင်မြောက်အောင်လုပ်ပါအဆင်ပြေမယ်ငါကမတည့်တော့သူတွေလက်ရှိမှာတည်သွားလိမ့်မယ်เนาะဆိုတော့မိမိကလည်းအပြုံးနဲ့ကြိုးစိုးပေါ့ဆိုတော့စာချုပ်လုပ်ငန်းတွေအကျိုးပေးပါတယ်စက်ပစ္စည်းတွေအကျိုးပေးပါတယ်စားတောက်ကုန်တွေအကျိုးပေးပါတယ်เนาะထို့အပြင်ယာဓုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါလက်ရှိမှာယာဓုတိုးမယ်ပြောပြီးတော့တကယ်တမ်းမပါလာတာမျိုးတွေမိမိရဲ့ယာဓုအထက်လူကြီးနဲ့အနှက်ငယ်လေးအခြေအတင်ဖြစ်တာမျိုးတွေဖြစ်ရတတ်တဲ့ကာလပိုင်းခြားဖြစ်တယ်နေဝေးကစိတ်ချမ်းမြေ့ဖွယ်မရှိသောတဲ့ရင်ကြားတယ်ဆိုတော့မိဘတွေရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးအနှဲငယ်အပူပင်ဖြစ်ရတတ်တယ်စေတနာတွေအကျိုးပြုပါလိမ့်မယ်နော်ထို့အပြင်အခွင့်အရေးတွေနှစ်ကြိမ်နှစ်ခါတိတိကိုပေါ်ပေါက်လာပါလိမ့်ဦးမယ်ထို့အပြင်လူမှုရေးကိစ္စတွေအများနဲ့ပတ်သက်တာတွေတင်းဝေါနဲ့ပတ်သက်တာတွေစတင်တာတွေစက်တူလောက်တာတွေအကျိုးပေးတဲ့အပြင်ကိုတနည်းမနည်းအင်္ကာတွေနဲ့တွဲလို့ရင်အကျိုးပေးပါတယ်ဆိုတော့ထို့အပြင်မိမိတို့အနေနဲ့လက်ရှိမှာဆွေအကျိုးပေးပါတယ်အလှကုန်းအကျိုးပေးပါတယ်နော်ရောင်းဝယ်မှုလုပ်ငန်းတွေအကျိုးပေးပါတယ်နော်ဘာသာရေးဖွဲ့စည်းအတိတ်တန်အကောင်းဆုံးအကျိုးပေးပါတယ်နော်သို့တော့အလှတစ်ခုပြူတိုင်းမှာလက်ရှိကာလမှာအဖြတ်ဝင်တတ်ပါတယ်အဖြတ်ဝင်တတ်ပါတယ်အလှတစ်ခုပြူတိုင်းမှာဆိုတော့နော်တိန်တို့ကြောင်းတို့အလှကန္တာနာတို့မှာဖြစ်နိုင်နှုတ်အဝစီအဘတ်မတင်ဘူးလိုအပ်ပါတယ်မလူနိုင်နေပေါ့ဒီလိုမျိုးတွေနှုတ်ကမရှိဘူးလိုအပ်ပါတယ်เนาะထို့အပြင်နှုတ်ကနေပြီးတော့အမင်္ဂလာဖြစ်စီတော့မကောင်းတဲ့နမိတ်တွေဖြစ်စီတော့အရာမျိုးတွေကိုမပြောပါနဲ့စကားနောက်တရားပါတတ်တဲ့အကြောင်းရတဲ့အောင်ပြောမယ်เนาะတချို့ရှိတယ်ဒီကောင်လေးပါဖြစ်လိုက်ပါစေဆိုတကယ်ဖြစ်သွားတာမျိုးတွေဖြစ်တတ်တဲ့ကာလဖြစ်တယ်เนาะဆိုတော့နှုတ်ထိမ့်မှုအင်မတန်လိုအပ်တဲ့ကာလပိုင်းခြားဖြစ်ပါတယ်ဆိုတော့ဒါအပြင်မိမိတို့အနေနဲ့လက်လွန်ထားတဲ့ငွေကြီးတွေနဲ့ပတ်သက်လာတဲ့အခါပြန်တောင်းပါရရှိစီပါလိမ့်မယ်เนาะသို့တော့ခြေပုတ်လက်ပုတ်ပြောဆိုလိုက်ပါ
ပြောဆိုပြီးမှတောင်းပါအဆင်ပြေပါမယ်အစာကတော့လုပ်ငန်းတွေအကျိုးပေးပါတယ်เนาะငကူကမတည့်သူတွေတောင်လက်ရှိမှာတည့်ပါလိမ့်မယ်เนาะဆိုတော့နောက်တစ်ခုကမျက်နှာပွင့်လန်းပြီးနေဟလာဘယ်လိုပြောမလဲလူချစ်လူခင်ပေါများစီပါမယ်လူငယ်တွေအရှိကြီးမှာချစ်သူရည်စားအစ်စ်ရရှိပြီးရည်စားလဲရအိမ်တော်လေးကြဖြစ်တတ်ပါတယ်เนาะထို့တူပဲတမီးရည်စားတွေအနေနဲ့ကတော့ငွေကြီးအကုန်ကြများတတ်ပါတယ်သို့မဟုတ်ခကြီးထွက်ဖို့တိုင်ပင်ကမှကြံကြဟန်တာတော့တပါတယ်အိမ်အောင်ပြုဖို့ခကြီးထွက်ဖို့နည်းနည်းလေးနောက်မှလောက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ဆိုတော့စနေဒီပဋ္ဌာန်းဆက်နတ်တိုက်အဆက်ရှိတဲ့ဓာတ်ဝိဆာဒီလိုပုဂ္ဂိုလ်ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်တွေရှိတဲ့အခါထိုသူတွေကမကြိုက်တဲ့အရာမျိုးဥပမာစပင်းညံ့မိတာမျိုးတွေကြောက်တခုခုပေါ့ဒါမျိုးမကြိုက်တဲ့ကိစ္စတွေချစ်တယ်အိမ်အောင်ပြုဖို့တိုင်ပင်လိုက်တာမျိုးတွေကြောက်တိုက်ဆက်အသက်ပြေတာမျိုးတွေဒါမျိုးတွေဖြစ်တတ်တဲ့အတွက်ဆင်ခြင်ပေးပါမကြိုက်တာလေကျုပ်တရားမထင်ပါပဲလုံးမိတတ်ပါတယ်ဆိုတော့အာရယာအစဉ်ပြေစီဖို့အကျိုးပေးတဲ့ကဏ္ဍဟာတက္ကဏံ၄ကဏ္ဍ၅ကဏ္ဍ၉ကဏ္ဍဖြစ်ပါတယ်ထို့ပြင်ဟာလာအကျိုးပေးတဲ့အယောင်တွေအနေနဲ့အဝါရောင်မိုးပြာရောင်အကျိုးပေးပါတယ်အဖြူရောင်အကျိုးပေးပါတယ်နော်စင်ကြရမယ့်အယောင်ကအနက်ရောင်အသားရောင်ဖြစ်ပါတယ်နော်ထို့တူပဲတကယ်လို့အရေးကြုံလို့ခကြီးထွက်မယ်ဆိုလို့ရှိရင်တော့မှတနည်းကနေတော့မဟုတ်အင်္ကာရက်မှာခကြီးထွက်ပါ။ဂျန်နေရက်ကိုစင်ကျင်တာအကောင်းဆုံးဖြစ်ပါလိမ့်မယ်။ဆိုတော့အထူးသဖြင့်မိမိတို့အနေနဲ့နော်အကောင်းဆုံးရေဒီယာအနေနဲ့စနေတွေဟာလက်ရှိအပတ်တာအတွင်းမှာပေါ့နော်။အကောင်းဆုံးရေဒီယာအနေနဲ့နော်ဟိုဘယ်လိုလုပ်ရမလဲဆိုတော့မိမိတို့ရဲ့အစဉ်ပြေအောင်မြင်စေရန်အတွက်ရေဒီယာကိုမပြောခင်မှာအဓိကအားဖြင့်အဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်အတွက်လုပ်ရမယ့်ရေဒီယာကိုဆရာမပြောခင်မှာနော်။အထူးသဖြင့်ပုံမူပြီးတော့လူရမှုပြုမှုဆောင်ရွက်တဲ့အခါအောင်မြင်အစဉ်ပြေစီရန်အလို့ငါအရာရာအစဉ်ပြေအောင်မြင်စီရန်အတွက်နော်ဟိုမိမိတို့ရဲ့ဟိုအိမ်ကမျက်စွာပြရမှာပဲပန်းငါးမျိုးချွေပြီးတော့ပန်းငါးမျိုးချွေပြီးတော့နော်ငွေဖလားထဲမှာထည့်ပါပန်းငါးမျိုးပေါ့နော်ဟောပန်းငါးမျိုးချွေပြီးတော့ငါးမျိုးကိုပေါင်းဆက်ချွေပြီးတော့ကျွေပကံပြားထဲမှာထည့်ထည့်ပြီးတဲ့အခါမှာမျက်စွာပြရရှင်ကိုလှူဒန်းပေးပါနော်ထို့တူပဲနော်အဆက်ဆက်အရာရာအောင်မြင်အစဉ်ပြေစီရန်အတွက်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်ရရှိစေနိုင်ပါတဲ့တို့တော့အိမ်တော်ကြီးနဲ့ပတ်သက်ပြီးကြံ့ကြာဟန်တာမှုတွေဖြစ်တည်လာတဲ့အခါဒါဆိုရင်သေချာပြီးတသမိကြောင့်တို့မဟုတ်ဆွေမျိုးသားချင်းကြောင့်သာဖြစ်ပါလိမ့်မယ်เนาะဒါကြောင့်နည်းနည်းလေးအဆင်မပြေဖြစ်တတ်ပါတယ်ပြီးတဲ့အခါလူရမှုပြုမှုဆောင်ရွက်တဲ့အခါတိုင်းအဆင်ပြေအောင်မြင်စေရန်အတွက်เนาะဟုတ်လားအောင်မြင်စေရန်လှုပ်ငါဆွနာလို့ပေါ့တချို့ဆိုတားတော့အသုံးပြုသူတွေဆိုသိတယ်တဆမ်းဆိုတဲ့ကံမျိုးတဆမ်းဆိုတဲ့ကံမျိုးတို့မဟုတ်ရင်နေလိုပုံစံလေးပေါ့နော်တဆမ်းဆိုတဲ့ကလေးကိုရှာဖွေပြီးတော့နော်အဲဆရာနောက်ကြတော့တင်ပြပါနော်တဆမ်းဆိုတဲ့ကံမျိုးလေးကိုရှာဖွေပြီးတော့ဆိုတာစောင့်သွားလိုက်ပါနော်အဲ့ထဲမှာဖြစ်စီတို့မဟုတ်နေတဆမ်းလို့အင်္ဂလိပ်လိုရေးပြီးတော့နော်တဆမ်းလို့အင်္ဂလိပ်လိုရေးပြီးတော့လိုရာကိုအမှုကိုပြုမှုဆောင်ရွက်ရင်အောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ဆိုတော့ဆရာကပြပေးလို့ပဲနော်တော့ဒါဆိုရင်အောင်မြင်အစဉ်ပြေသွားပါမယ်နော်လိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းတဆမ်းဆိုတဲ့ကံမျိုးလေးကိုယူဆောင်ပြီးတော့အစဉ်ပြေအောင်လုပ်လိုက်ရင်အောင်မြင်သွားပါလိမ့်မယ်နော်တဆမ်းအင်္ဂလိပ်လိုရေးပါနော်အဲဒါတော့တချို့ဒါတော့နည်းနည်းဟိုဘယ်လိုပြောမလဲတုံးပြတဲ့သူတွေဆိုတချို့လိုသိပါလေနော်တဆမ်းဆိုတဲ့ကလေးကိုရှာပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အောင်မြင်ပြီးတော့တိုးတက်သွားပါလိမ့်မယ်နော်ဒါကဆောင်ရင်အစဉ်ပြေသွားမယ်ပေါ့အကျန်စီတယ်ဘာကိုပဲလုပ်လို့ပေါ့နော်အောင်မြင်ထွန်းတောက်သွားစေလိမ့်မယ်ဆိုတော့တဆမ်းကပါနော်တဆမ်းဆိုတဲ့ကလေးပေါ့နော်ဒီလိုကံမျိုးပုံစံနေနော်ဥပမာ Facebook ကနေပဲအရိုက်ရှာရှာနော် Facebook ကနေပဲရိုက်ရှာရှာဒီလိုကံမျိုးလေးကိုလိုရာမှုကိုဆောင်ပြုပြီးတော့ဒါလိုမျိုးကလေးကိုရှာပြီးတော့ဖြစ်စီနော်ဟုတ်လားဟိုဒါတော့ထုတ်ယူဝင်မှာမဟုတ်နော်ဒီလောက်ကလေးနဲ့ပဲဟုတ်လားတဆမ်းဆိုပြီးတော့ရေးသွားစာလေးပဲရေးသွားเนาะရေးသွားဘယ်လိုဖြစ်စီเนาะနေပုံလေးကိုအကူထည့်ရင်ထည့်ပေါ့เนาะတဆမ်းဆိုတဲ့ကံမျိုးသွားပါဒါဆိုရင်အစဉ်ပြေသွားပါလိမ့်မယ်ခင်ဗျာเนาะတဆမ်းဆိုတဲ့ကံမျိုးเนาะဒါလေးကိုဆရာတင်ပေးပါမယ်เนาะဆရာရုပ်လေးပါထည့်ပေးလိုက်အောင်မလားဆိုတော့ဒါဆိုရင်မိမိတို့ရဲ့အကြံစီအောင်မြင်ထားမြောက်ပြီးတော့เนาะ family တိုက်ဆိုင်ဆိုင်မဲ့ through your fortune ကံကောင်းခြင်းတွေရရှိလာမှာတေချာပဲဖြစ်တယ်เนาะဒီမှာဒီလိုကံမျိုးဆောင်သွားရင်ဒါဖြစ်မယ်ပေါ့ဟုတ်ဟာလာဆိုတော့ဇာကပြန်ပြောပါမယ်နော်တဆန်းဆိုတဲ့ကံမျိုးဆောင်သွားပါနော်ဒီကလေးဆောင်ပြီးလိုရာမှုပြုမှုဆောင်ရွက်လိုက်ပါဒါဆိုရင်ကံကောင်းခြင်းတွေ we of fortune ဆိုတဲ့ကံကောင်းခြင်းတွေလဲနေဝင်လာပါလိမ့်မယ်နော်ဒီလိုကံမျိုးဆောင်ရင်အဲဒီလိုဖြစ်မယ်ပေါ့နော်ဒီလိုပြောရမှာဆရာကနော်ဟာလာတိုက်လက်ဆန်ဆိုင်ပါနော်ဘောပြီးမှတင်လာလို့ရလာတယ်ကလေးဆောင်သွားရရပါတယ်နော်မိမိညာရှိတယ်လို့ဆိုဒီလိုကလေးတဆန်းဆိုတဲ့ကံမျိုးဆောင်သွားရင်နော်ကဲတပုံရရှင်သွားပါဆိုရင်ရိုက်ထားလို့ရတယ်နော်တဆန်းဆိုတဲ့ကံမျိုးဒီလိုကံမျိုးဆောင်သွားလို့ရှိရင်ရပါတယ်နော်ပုံရရှင်တဲ့လူတွေရိုက်ယူထားလိုက်ပါနော်ဆိုတော့အဲဒီလိုတဆန်းဆိုတဲ့ကံမျိုးတွေလူရာကိုပြုမှုဆောင်ရွက်ရင်အောင်မြင်ထွန်းတောက်အကျိုးပေးသွားစေပါလိမ့်မယ်နော်ဒါဆိုရင်ဒီလို we of fortune ဆိုတဲ့ကံကောင်းခြင်းတွေရရှိစေမှာအထူးကြပဲဖြစ်တယ်ပေါ့ဆိုတော့အဆက်ဆက်ရရအောင်မြင်စင်ပြေစေရန်အတွက်တောက်ကြသာသမီးတွေနဲ့တွဲပတ်မလုပ်ပါနဲ့နော်တောက်ကြသာသမီးတွေနဲ့တွဲပတ်မလုပ်ပါနဲ့
ဆိုတော့နေရာထိုင်ခင်းကိစ္စတွေနဲ့ပတ်သက်ရင်အရှိတင်ပြောဆိုတာမျိုးတွေတိတ်မလုပ်ပါနဲ့ဆိုတော့အရာရာအစဉ်ပြေစီရန်အတွက်ဆွမ်းနာဆရာပြလိုက်တဲ့ရေတွေဟာပါပဲနော်ကျွေးပကံပြားတစ်ချက်ထဲမှာကျွေးပကံပြားတစ်ချက်ထဲမှာလက်ဖက်ကကိုဘုံဘုံတောက်ရီကနှစ်ခွက်ထက်အလဲမှာဆင်ပြီးထွင်ပြီးအရာရာဆူတောင်းလိုက်ပါအစဉ်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာတရားပဲဖြစ်တယ်ဆိုတော့နော်စနေသားသမီးတွေအားလုံးအရေးကြီးတဲ့လုပ်ငန်းတွေဖြစ်နိုင်ရင်ခရီးထွက်ရင်26 28ရက်နေတွေမှာမထွက်ပါနဲ့ဆင်ကျင်ပေးရမှာပေါ့ကျန်တဲ့ရက်တွေအားလုံးကောင်းတယ်26 28မှာခရီးမထွက်ပါနဲ့နော်ဆိုတော့ဒါအပြင်အရာရာတိုးတက်အောင်မြင်မှုတွေအစီအမံမှုတွေရရှိစေဖို့အတွက်ဆရာပုံလေးပြန်ပြီးရိုက်ရှင်လို့ရတယ်နော်အရာရာတိုးတက်ခြင်းတွေအောင်မြင်ခြင်းတွေရရှိစေဖို့အတွက်နော်စနေသားသမီးတွေခဏရင်တော့ဆရာလိုက်ပြီးလို့ရှင်ဆရာတင်ပေးပါမယ်နော်ဟုတ်ကဲ့မနေ့ပြန်ဖြစ်ဖြစ်ဆိုတော့ The Sam ဆိုပြီး Facebook မှာတတော့ဆိုပြီးတော့နော်ဒါတော့နော် Minion The Sam ဆိုပြီးရိုက်လိုက်နော်ဒါ The Sam ဆိုပြီးတော့ရိုက်လိုက်ရင်လည်းတတော့ကလေးပေါ့ The Sam ပိုင်တတော့ပေါ့တတော့ပိုင် The Sam ပေါ့နော်ဒီလိုမျိုးလေးတွေရိုက်လိုက်ရင်ပေါ်လာပါလိမ့်မယ်နော်ဒါဆိုရင်အစီအပြီးအောင်မြင်သွားပါလိမ့်မယ်နော်အရာရာစင်ပြေတိုးတက်စေရန်နော်မိမိတို့ရဲ့ကံကြံဝရိယ၃ပါးလုံးအထုတ်ပြီးကြိုးစားနိုင်ပြီးတော့ဖရာတရားတန်ခါဆိုတော့ယရနာမြတ်၃ပါးကလည်းမိမိရဲ့ကံကောင်းခြင်းကိုများစွာအလုံးစုံမဟုတ်ရင်တော့နော်အများစွာထောက်ပံ့ပြုနေရဆိုတဲ့အကြောင်းပြောရင်ဆံငယ်မိပါလေအားလုံးဇနီးတွေအားလုံးကံကောင်းခြင်းအဖျားဖျားမင်္ဂလာအလီလီဝင်နိုင်ပိုင်နိုင်ရရှိနိုင်ပါစေကြောင်းဆရာဆုတောင်းပေးကြပါလေနော်ဒါကြောင့်ဆက်စားရအစီအပြေအောင်မြင်ပါစေခင်ဗျာနော်ဒါကတော့ဆံငယ်မိပါလေကိုနိုဝင်ဘာလနောက်ဆုံးပတ်23ရက်နေ့ရနေပြီးတော့လာကုန်အတီဖြစ်တည်တတ်တော့တပတ်တာကန်စာတာနဲ့ကန်ချမဟောစရံကိုဖတ်ကြားဟောကြားပေးခဲ့